Ye Bhikkhave Bodhipatthana Ekete Patthana Nama Ye Dhamme Patthana Ekete Patthana Nama Ye Sanghe Patthana Ekete Patthana Nama Ekekho Patthana Nam Ego Vibhago Hoti Cheta Chitamiro Phaya Yarana Daya Yarana Danga Yarana Usvado Yarana Myadoma Jinyo Leza Ada Jado Bogorodi Amyazondo Niyama Udodi Adhadi Mijava Vego Ido Shenobaya Hojadi Ni Amyazong Chibedo Payadaya Danga Yarana Donga Viva Seadamaro A Yodimyano Manyajo Yeshekuado Udo Gamu Suzuro Janagam Tadana Mamaga Poema Jimu Yue Savudiri Dama Bayman Roma Atama Jemya Senjima Amado Duda Boda Chudia Boe Yenenya Anejin Deyaro Aluro Mingala Gopshanwe Duraya Jim Oya Viva Jim Bano Jin Duranjin Atano Jin Yoga Budo Jin Dama Buddha Duranjin Ido Yazwa Bansa Milo Abado Kudo Kamu Suzuro Jao Ate Shijin Sela Jin Kuya Jijin Hono Tezo Nyaminya Jijin Sashido Kanyo Mingla Pshabya Rune Yezo Nainja Gondi Dalim Shiyue Sadhya Medya Buddhya Naivan Chanda Dhyaro Myadogu Myamau Byu Naindo Myo Ganda Myo Ganda Mimya Pshanai Digo Pshise Ahambande Hidrane Nada Achinga Damanagada Uodada Dilam Amari Ami Shimpaya Virodi Orandranam Gesami Damandranam Gesami Bangandranam Gesami Dranagandam Bane Dagwa Shibbado Dilaro Myago Majo Maba Mabyaung Majaya Aung Kaum Win Swa Lun Yung Swa Kaum Dei Ma Ipaya Idrane Nadaha Chinga Bodra Dilan Dhamantaru Gangadawa Apamadina Dhammarita Shane Bora Nadra Ronatanga Chasene Do Koza Dagre Tandoya Shise de Kuni Dodrin Lagoe Uboni Nara Sagovuni Sedimala Nase Sane Kamya Do Yawian Chipare Tadra Mamaga Wema Jimu Biro Savudiri Dama Bayman Roma Chama Ajemya Sin Jimba Abado Duda Buddha Deyawe Mya and Yenenya Deyawe Salim Biro Dama Buza Madi Lusingaro Yango Myo Vera Myo Ne Thousand Lande Jesus in Biba Mya Psijado Ute Udolala Window Amuta Biro Go into G Manina Makin Gigi Zen Yadazin Sedai Going like so Malala when Bonita Mida Zulu Madi Elurone Dagua John Domulaja Do Selena Simya Turozimya Bawin Biloma Shimba Abado Deyawema Yabodai Nitani Deyado Sule Gauzim Chip Mada Nayan Chapare, Pelumada me
လောကမှာအတုမရှိတဲ့မြတ်ဗုဒ္ဓဟာဘယ်လိုနေတော်မူသလဲဘာနဲ့ဆင်ញင်နှလုံးသွင်းပြီးတော့နေပါသလဲဆိုတာလေးကိုကြည်ညိုပြီးတော့မှတို့ပရိသတ်အပေါင်းတို့ဒီလည်းပဲတို့ရဲ့ဗုဒ္ဓနေထိုင်သလိုတို့လည်းနေထိုင်ရင်ကောင်းလေစွာလို့အဲ့လိုကြည်ညိုနိုင်ရန်ပူဇော်နိုင်ရန်အတုယုနေနိုင်ရန်ရဗုဒ္ဓဤနေထိုင်နည်းတရားတော်ဆိုတဲ့တရားတော်ကိုမှတ်သားနာယူကြည်ညိုကြမှာဖြစ်ပါတယ်အာလုံးရှိစွာနမောတတဖြင့်ညီညာစွာရှိခိုးပူဇော်ရအောင်နမောတတသဝတောဘောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တအရဟတောလူမေနံပေမြမမင်းတို့ဤဝစင်ကိုယောဘုဇောသူကိုခန္ဓာမူတိုင်းပေထသောသမ္မာသမ္ဗုဒ္ဓတ္တရှင်မေဩသောရှိသမျှအလုံးစုံတို့ကိုဆရာမကုတရားမူဉာဏ်ဖြင့်မိမိအလိုလိုကိုရောတိုင်းနာသိတော်မူတတ်ပေထသောတသဗ္ဗဂဝါတောဘုန်းတော်၆ပါးသခင်တော်ဘုရားရှင်ကိုရောမြတ်အားမေယမကံတရားဟောတရားနာဖြစ်ပါကုန်သောထောတော်များစွာငါခန္ဓာကိုသူငါသမုတ်အကျဉ်တို့ဤနမောကာယဝစီမနောအချီလည်းရဲ့ဣန္ဒြိညွလျောလက်ဆုံးမောကရှိခောပူဇော်ဟုမြောမံလျှောက်ကြောခြင်းသည်အတုဘဝတုကောင်းစွာမသွေဖြစ်ပါစေတည်းဗုဒ္ဓရှင်တော်မြတ်အားရှိခိုးပြီးတော့အနန္တစัจ java လာမှာနေတိုင်းသွားလာကြပါတဲ့အနန္တသတ္တဝါတွေကိုစိတ်နှပြဘေးရန်ကွာပါစေလူရန်အောင်မြင်နိုင်ကြပါစေလို့အတူချုပ်မေတ္တာဖြန့်ဝေလိုက်ရအောင်လုံးစုံများစွာသတ္တဝါချမ်းသာကိုယ်စိတ်မြဲပါစေဘုဗယံပေဣစင်ဝေငြိမ်းအေးကြပါစေဧဝမေတုတံဧကံသမယံဘဂဝါဣဇာနေငလေဝိရတိဣဇာနေငလဝနတန္တေဒါတရာကောဘဂဝါဘေကုအာမန္တေတိဣဇာမံဘေကဝေဒေမတံပတိတံလိယိတုံနာမိကေနစီဥပသင်္ကမိတဘောအညတရဗိန္ဒပါတာနိဟရကေနာဧကံသမယံခါရဝ၌ဘဂဝါဘုရားရှင်ကိုရောမြတ်သည်ဣဇာနေငလေဣဇာနေငလအမည်ရပါသောအရ၌ဣဇာနေငလဝနသန္တိဣဇာနေငလအမည်ရသောတုတ်ကြီးထဲမှာဝိရတိမြတ်တရွှင်ပြုံသရင်သုံးတော်မူစေဖြစ်ပါပေတည်းဘုရားရှင်တော်မြတ်ဗျာဣဇာနေငလအမည်ရပါသောတုတ်ကြီးမှာသရင်သုံးတော်မူစဉ်သံဃာတော်များစွာတို့ကိုမိန်ခွင်းတော်ချွေတော်မူလိုက်တာကဣဇာမံဘေကဝေဒေမတံပတိတံလိယိတုံခြေသားတို့ဝါရွန်သုံးလပတ်လုံးငါဘုရားတပါးတဲ့အေးဆေးဆေးနေလို့တဲ့ဧကေနပိဏပါဒနိဟာရကေနသုံးဖို့ပေးမဲ့တပါးသောယဟန်ကိုထားပြီးတော့ကြံသောအလုံးသော
Tagara Gamari, Begu, Begu Nide, Yedu to Utayama, Pumio Gwim, Mayaba, Yellow, Kauzo Amadui, Benjaro, Mulai Babe, Dati. Bora Sinovia, Esaningala Doma, Warundona, Drindozin, Swambo Bime. Yandavama Jano Yandi Tagaragamari Alo Yiduma Didonama Pumio Gwin Mayabu Elilo May Mido Tangaroria Simia Kaunava Vivia Dilo Winkan Bidoma Boda Zenobiago Shiko Bido Kodea Line Go Neja Babi Ola Zinovayati Tavare Warandonga Nero Muge Bare Dinia Lima Buddha ye Nizin Gaisa Sora Lego Chinjo Yowame Buddha ye Nizin Bulo de Gaisa Chinjo Mamio Shivare Chinjo Benamio Mane Eyata Yana Lido Mu Biro Swankan Joa Lankai Delia Maswan Gaswan Mari Dea Holo Doga Bridewa Tuja Jonjare Bogori Hojalo Jano Bian Sombong Be the Baby the Iti Piazin Goromyaga Sonomu Tangarone Sombong Be below Sejo Nansen below Konya Godana Bian Bido Easy Nejare Change Shinovayaha Mimi Gana Gudigo Machuari Babu Alam Gesari Bidoavi Manabai Sanana Ilau Tolo Kesa Bidoavi Zoro Gana Gudido Rema Kita Rendo Eri Kaida Lema Shinovayaga Chedaro Mameja Ne Sure Nise Oara Guleve Hojavare Paoara Vale Daru Damiro Amiro Pedoga Nisin Sanjuzavo Nisin Chamayiga on Nebo Sandi Abject Nisin Soma the Low Boda Haleve Nisin Sonkam Jan Sombong Baby the Yahandorigo Soma de Oara Liale Nizin Chinchogli Solaya Payaptia Kiaka Loswaya Gedi Dadanare Lucheche Lumin Yagedi Yarana Dunda Yogiya Mankayendi Dadana Winter Shaya Simyan Wipo Kayendi Nevan Yaoyan Kayaman Egan Jimbo Kayendi Yagere Kayene Dayang Amyogule Nizin Soma Vare Konya Kotana Bian Joajavi Soro Shino Bodaga Gana Gurida Kida Nago Tangaromya Sanana Igo de Channel Tolo Yende Yaga Nebido Davane Dava Taja Joana Jaro Payatan Yavla Payaga Gamatane Dinga Anabana Oshu Dinga Doza Nequetana Aduba Shu Dinga Dagamatan Denga Wirana Gamadan Sandi Bogori Nadawari Zayago Chi Biro Gamatan Biro Mulai Bare Now Yanija Chayavla Dea Atolo Yanla Jaro The Verogaro Badia Yare Pia The Verogaro Tilo Lipselo Piando Tilo Meja Shautaja Psija Tagaragama Rigale Yaningana Chauna Isoro Longangan Bilado Nadaveno Vidagaro Godala Meno
ညနေခင်းအချိန်ဘုရားထံလာရောက်တရားနာတရားပွဲကြီးပြီးသွားပြီဆိုတော့တော်တော်လေးမိုးကလည်းချုပ်သွားတော့ဒါညာဥယျံရောက်လာတယ်အဲ့တော့ညာဥယျံဘိုင်မှာလည်းညာဥယျံယခုလိုအချိန်ပေါ့6နာရီ9နာရီ10နာရီလောက်ညာဥယျံတရားပွဲလဲယဟန်တော်တွေကိုဟောကြားပြီးတော့ညာဥယျံပြီးသွားအဲ့တော့ယခုပြောလိုက်တဲ့ကိစ္စတွေမှာမနေ့အာယုန်တဲ့မျက်နှာသစ်တော်မူပြီးကနေနေ့လယ်12နာရီအတွင်းကိုပုရိဗတ္တကိစ္စဆွမ်းဖုံးပေးရမယ်ကိစ္စလို့ဒီလိုဆိုလိုပါတယ်နောက်12နာရီလောက်ကနေ9နာရီ6နာရီလောက်အထိကျတော့ဆွမ်းစားပြီးတဲ့ကိစ္စနေ့လယ်ချမ်းကိစ္စမနေ့ပိုင်းကိစ္စနေ့လယ်ခင်းကိစ္စအဲ့ဒီကိစ္စ2မျိုးကိုညကိုယံ300နဲ့ပေါင်းအောင်မှာပေါ့ပထမယံမေဇိမယံသကောင်ယံလို့ယံဘယ်နှမျိုးပါလဲယခုရောက်နေတာကတော့ဒါပထမယံပေါ့ဘာယံပါလဲဒီပထမယံမှာတော့ညာသောအဖြစ်ကျောင်းထဲမှာသတင်းသုံးတော်မူကြတဲ့သံဃာတော်တွေကိုတရားဟောတရားပြဆုံးမဩဝါဒတွေပေးတချို့တရားဓမ္မတွေရဝေးရွာဝေးရောက်လာတဲ့ပုဂ္ဂိုလ်တွေလည်းဒီတရားပွဲမှာတချို့တဝက်ပါမှာပါပဲပထမယံပြီးသွားပြီဆိုတော့သကောင်ယံရောက်လာပြီဘယ်ယံပါလဲသကောင်ယံရောက်လာပါပန်းကောင်ယံအချိန်ကြတော့ယဟန်တော်တွေလည်းပဲကိုနေရာကိုဒေသဇံဝင်စားတဲ့ပုဂ္ဂိုလ်ဇံဝင်စားအေးစေးစေးနေတဲ့ပုဂ္ဂိုလ်လည်းနေကျိတ်ဆက်လို့သောပုဂ္ဂိုလ်လည်းကျိတ်ဆက်သွားပြီအဲ့ဒီအချိန်မှာဘုရားရှင်ကိုရောမြတ်ကခန္ဓာကုတိတော်တဲ့ဝင်သွားအိန္ဒိယဘုရားသွားဘူးတဲ့ပုဂ္ဂိုလ်များတွေ့မှာပေါ့သာဝတိမြို့ခန္ဓာကုတိကျောင်းတော်ရာဆိုပြီးတော့အလူအယက်မိထွန်းပူဇော်ကြတဲ့နေရာလေးပေါ့နော်အဲ့ဒါဘာလို့ခေါ်မလဲခန္ဓာကုတိအခုဒီဗုဒ္ဓသတင်းသုံးတဲ့ခေါင်းရင်ပိုင်းကနေရာဗုဒ္ဓရုပ်ဘွားသတင်းသုံးနေတဲ့နေရာကိုဘာလို့ခေါ်မလဲအဲ့ဒီခန္ဓာကုတိမှာဗုဒ္ဓဝင်တော်မူသွားတော့ဂျက်ထိုးထားလိုက်ဂျက်ထိုးထားလိုက်တော့လူသားတွေအားလုံးနဲ့ဘာဖြစ်သွားလဲအဆက်ပြတ်သွားတော့တော့ညီတော်အာနန္ဒာကတော့မိတော်ကြီးကင်ပြီးတော့အဲ့ဒီခန္ဓာကုတိကိုတညာလုံးနိဗ္ဗာန်လှဲ့နေတာဘုရားကများလိုအပ်လို့ခေါ်လို့ရှိရင်မနှိုးမှမသိမှကြောက်လို့သူကမိတ်ဖဲနဲ့တဲ့ပတ်နေတော့ညနေသံဃာမှာတရားဟောတဲ့တရားတွေလည်းသူသိမနေဘူးလားသိပါပါဗျာယခုစရောကြီးတွေနဲ့လိုက်တဲ့ပုဂ္ဂိုလ်တွေလို့ပေါ့နာမည်ကျော်တဲ့သီရိကုစရောကြီးတို့ဘာမောက္ခကျော်စရောကြီးတို့အဲ့လိုစရောကြီးတွေနဲ့အနိကလိုက်နေရတဲ့ပုဂ္ဂိုလ်ကြီးတွေစရောကြီးတွေဟောတဲ့ပြောတဲ့ဆုံးမတဲ့အမှုရာတွေတရားတွေအားလုံးမသိရပေဘူးလားသိရပါဗျာအခုလဲညီတော်အာနန္ဒာကနေ့လယ်ပိုင်းမှာဟောတဲ့တရားတွေညလူသားတွေနဲ့အဆက်ပြလိုက်တော့ဘောင်ဝင်စัจ java လာနတ်မြမာတွေအလူအယက်လာပြီးတော့ဖူးမြော်ကြပောဇာပြဒနာမေးကြတော့ဒေဝတာတန်ယောဆိုတာနတ်တွေကြီးတိုင်းမေးကြဖြေကြတဲ့ဗြဟ္မဏတန်ယောတို့ဆိုတာရှိပါတယ်ဒီတရားတွေကိုတော့ညီတော်အာနန္ဒာကဘေးကနေနားထောင်တော့အကုန်အလွတ်ရအဲ့တော့သကောင်ယံကလည်းဒါနေ့စဉ်ပြုရတဲ့ကိစ္စတရက်ပြုရတာလားနေ့စဉ်လားနေ့စဉ်ပါဗျာအဲ့တော့သကောင်ယံကြော်သွားတော့သကောင်ကြော်တဲ့အယံကိုတတ္တိယအယံပစ္စည်းမယံလို့ခေါ်ပါတယ်တန်ကောင်ယံကြော်သွားတော့ဘာယံပါလဲအဲ့ဒီပစ္စည်းမယံကိုသုံးပုံပုံပဲဥမာတနာရီလောက်ကနေ4နာရီလောက်အဲ့ဒီဝိညာဉ်လောက်ကိုသုံးပုံပုံလိုက်တော့တပုံကတော့ရှင်တော်ဘုရားဈေးညံလျှောက်တော်မူတယ်မနက်ကနေသကောင်ကျော်အထိကိစ္စတွေဆောင်ရွက်နေရတော့တတ္တဝါတွေဟောပြောနေရတော့ညောင်းညတော်မူတာကိုပြေပြောက်ဖို့ဆိုပြီးတော့အဲ့ဒီပစ္စည်းမယံသုံးပုံပုံတပုံကိုမလုပ်တဲ့ဈေးညံလျှောက်အဲ့ဒီတပုံကိုတော့ခဏလေးညာဘက်ကိုလျှောင်းပြီးတော့ခဏသာလျှောင်းလိုက်လျှောင်းပြီးတာနဲ့တပြိုင်တည်းကြံတဲ့တပုံကိုတော့ထတော်မူပြီးတော့
ဒီနေ့မြည်သူကိုဟောရမလဲဘာတရားနဲ့ဟောမလဲပဒါဇာရီတို့လိုညာတော်တဲ့တွေ့လာရင်သောကအေကြောင့်တရားဟောမယ်သန္တိမဟာမကြီးတို့လိုပရိဒေဝမိရိဒေါမနတမိရိတောက်လောင်းနေဒီတရားဟောမယ်အစီအစဉ်တွေကိုပစ္စည်းမယံရဲ့တတ္တိယအပိုင်းမှာအားလုံးပြီးသွားပြီပြီးသွားမှခန္ဓာကုတိချက်ကိုဖွင့်လိုက်တော့အယံနဲ့ဘယ်သူကစောင့်နေတယ်အဲ့တော့ညီတော်အာနန္ဒာကမျက်နှာသစ်တော်ကြီးကပ်ပါတယ်အဲ့တော့မေးစရာမောဗုဒ္ဓမှာခင်ဗျားတို့ကြတော့လို့မျက်နှာမှာအာပုပ်စည်းတွေပေးလို့မျက်ကြီးတွေပေးလို့မျက်နှာသိရတာလားလို့မေးဖို့မလိုပေဘူးလားလိုပါတယ်ဗျာဗုဒ္ဓမျက်နှာသစ်တာဟာဗုဒ္ဓအတွက်မဟုတ်ပါဘူးတဲ့မျက်နှာသစ်တော်ကြီးကိုကတ်တဲ့အလုရှင်ပုဂ္ဂိုလ်တွေညီတော်အာနန္ဒာတို့တချို့မျက်နှာသစ်တော်ကြီးလာကတ်တဲ့ပုဂ္ဂိုလ်တွေသူတို့ကုသိုလ်ရဖို့အတွက်မျက်နှာသစ်ပေးတာဘုရားတို့ကျတော့မျက်နှာသစ်တာဘာအတွက်သစ်တယ်ဗုဒ္ဓမျက်နှာသစ်တာကအလုရှင်တွေကုသိုလ်ရဖို့ကြွာမသွားဘူးလားကြွာသွားပါဗျာဒါဆိုရင်တနေ့သာဗုဒ္ဓပြုလုပ်တဲ့ကိစ္စဟာဘယ်နှမျိုးတော့မနေ့ပိုင်းမှာအာယုန်တက်ကနေ12နာရီအထိပြုရမယ်နာနဲ့ခင်ပုရိပတ္တကိစ္စဆွမ်းမဖုံးပေးပြီးပြုရတဲ့ကိစ္စဆွမ်းဖုံးပေးပြီးပြုရတဲ့ကိစ္စဒါကနှစ်ကိစ္စညကိုသုံးပုံလိုက်တော့ပထမယံဒုတိယယံတတိယယံတတိယယံကိုလည်းသုံးပုံနဲ့တတိယယံလေးသုံးပုံတပုံကဘာလို့တဲ့ဈေးညံကြွတယ်နောက်တပုံကခဏသာလျောင်းနဲ့တတိယတပုံကဩဃသလောကကြီးမှာချွတ်ထိုက်တဲ့ပုဂ္ဂိုလ်တွေနှလုံးသားတွေစိတ်တွေကိုကြည်တော်မူတယ်ဒီပုဂ္ဂိုလ်ဘယ်လိုတရားဟောရင်ကောင်းမလဲဒီပုဂ္ဂိုလ်ဒီတတဝါဘာတရားနဲ့သိလျော်မလဲလို့စဉ်းစားတော်မူတာမဟာကရုဏာသမပတ်ဖြန့်တော်မူတာကတစ်ကြိမ်ဆိုတော့နေ့စဉ်နဲ့အများကိစ္စဘယ်နှမျိုးဆောင်ရွက်တယ်၅မျိုးပါဗျာရှားတယ်မှာတရားပွဲမှာလူရိယသာဓုခေါ်တဲ့အချိန်ဒုမဟုတ်စကုမကုလေးတွေပေါ်အားသွားတဲ့အချိန်တိုင်းဒီကိစ္စ၅မျိုးဆောင်ရွက်တာမဟုတ်တဲ့အချိန်တွေမှာဘာနဲ့နေသလဲဆိုတာလေးစိတ်ဝင်စားဖို့မလိုအပ်ပေဘူးလားလိုအပ်ပါတယ်ဗျာယေသာจิตမီတို့ငါဘုရားသည်ဝါတွင်သုံးလညီသူတဦးတယောက်မှမတွေ့လို့မမြင်လို့ပါပဲနဲ့ယဟန်တပါးကိုသာလျင်သွန်းပို့စေပြီးတော့အေးစေးစေးနေတော်မူမယ်ဒါလည်းအဲ့ဒီဝါတွင်မှာကျွတ်ထိုက်တဲ့ပုဂ္ဂိုလ်မမြင်တဲ့အတွက်ရှင်တော်ဗုဒ္ဓဟာတပါးတည်းမလုပ်တဲ့သရင်သုံးတာဝါလည်းကျွတ်သွားရောသံဃာတော်တွေကအလူရဲ့လာဖူးကြတာကိုအဲ့လိုလာဖူးကြတော့ဘုရားကမိန့်တယ်ချက်သားတော်သင်တို့မြန်တကယ်လို့ဟောဘုရားလက်ထက်ကလည်းဘုရားထက်စောပြီးတော့ဗြဟ္မဏဝါဒယူရှိကြတဲ့ပုရဏကတ္တပါတို့မဂ္ဂလိဂောသာလာတို့နိခန္ဓနာတဗုဒ္ဓစားတဲ့ဒိဋ္ဌိဆရာကြီးတွေဘာသာရေးကောင်းဆောင်အမိခံတဲ့ပုဂ္ဂိုလ်ကြီးတွေမရှိပေဘူးလားရှိပါတယ်ဗျာသူတို့ရဲ့တပည့်တာဝကတွေကတကယ်လို့များသင်တို့ကိုမေးကြလိမ့်မယ်သင်တို့ရဲ့ဆရာဘုရားဟာပြီးခဲ့တဲ့ဝါက3လလုံးတပါးလေးနေတယ်ဆိုတော့ဘယ်လိုများလုပ်နေသလဲဘာနဲ့နေသလဲဒီလိုမေးကောင်းမေးကြလိမ့်မယ်အဲဒီလိုမေးမယ်ဆိုရင်မေးလာတဲ့ပုဂ္ဂိုလ်တွေကိုသင်တို့တွေကတို့ရဲ့ဆရာတဆူဖြစ်တော်မူတဲ့ဘုရားရှင်ကိုယ်တော်မြတ်သည်အာနာပါနသမာဓိနာအာနာပါနဖလသမပတ်ဖြင့်တရင်သောတော်မူနေတယ်လို့ဖြေဆိုလိုက်ကြပါလို့ကောင်းစွာမသွေမိန်ကြားတော်မူလိုက်ပါပေသတည်းယဟိတံဘေကဝေသမ္မာဝရမာနောဝရေယအရိယဝိဟာရောတိပိဗျမ
ဝိဟာရောတိပိတတဂတဝိဟာရောတိပိအာနာပါနသမာဓိအာနာပါနသတိသမာဓိသမဝရမာနောဝရေယအရိယဝိဟာရောတိပိဗျမနဝိဟာရောတိပိတတဂတဝိဟာရောတိပိခြေသားတို့နေနီး၃မျိုးကိုသင်တို့ငါဟောပြမယ်နေနီးဘယ်နှမျိုးပါလဲ၃မျိုးပါဗျာနံပါတ်1အရိယာတို့ရဲ့နေနီးနံပါတ်1အရိယာတို့ရဲ့နေနီးပါနံပါတ်2ဗျမနတို့ရဲ့နေနီးနံပါတ်2ကဗျမနတို့ရဲ့နေနီးပါနံပါတ်3တထာဂတတို့ရဲ့နေနီးနံပါတ်3ကတထာဂတဆိုတာကတော့ဘုရားကိုပြောတာပါပဲအဲ့တော့မြန်မာလိုပြန်လိုက်တော့နံပါတ်1အရိယာဆိုတာကကိလေသာဖြူစင်သူတို့ရဲ့နေနီးကိလေသာဖြူစင်သူတို့ရဲ့နေနီးနောက်မြတ်သောဗြဟ္မာတို့ရဲ့နေနီးဘုရားရှင်တို့ရဲ့နေနီးလို့နေနီးဘယ်နှမျိုးပါလဲ၃မျိုးပါဗျာအဲ့ဒီနေနီး၃မျိုးနဲ့ပြည့်စုံသောနေခြင်းကိုပြောပြစမ်းပါလို့ဒီလိုမေးလာမယ်ဆိုရင်အာနာပါနသတိသမာဓိကိုသာလျှင်ဖြေကြပါလို့ကောင်းစွာမသွေမိန်ကြားတော်မူလိုက်ပါပေသတည်းအာနာပါနသမာဓိကိုဗုဒ္ဓရှင်တော်ဘုရားကနေနီးဘယ်နှမျိုးနဲ့ချီးမွမ်းတော်မူတယ်ပါဠိလိုပဲလို့ပြောမယ်အရိယာတို့ရဲ့နေနီးယမနာတို့ရဲ့နေနီးတထာဂတဝိဟာရဘုရားရှင်တို့ရဲ့နေနီးဘယ်နှမျိုးပါလဲ၃မျိုးပါဗျာအဲ့တော့၃မျိုးရဲ့အကျယ်ဒီပါတွေချက်နေရင်သူတော်ကောင်းတို့အာနာပါနရဲ့အကြောင်းမနှက်စာပဲဖြစ်သွားပါလိမ့်မယ်အဲ့တော့အာနာပါနနေနီးကိုရှင်တော်ဗုဒ္ဓဟာ၃မျိုးနဲ့ချီးမွမ်းတယ်လို့ဒီလိုလေးမှတ်သားပြီးတော့ဘုရားရှင်ကိုယ်တော်များဟာဘုရားမဖြစ်မီဘုရားလောင်းဘဝကလေးကသိတ္တမင်းသားတလာသားအရွယ်တွေကအာနာပါနပထမဇန်ရအောင်မနေခဲ့ဘူးလားနေခဲ့ပါဗျာဘယ်ချိန်မှာပါလဲတလာသားလဲထွမင်္ဂလာကျင်းပတဲ့အချိန်ဘယ်ချိန်မှာလဲလဲထွမင်္ဂလာကျင်းပတဲ့အချိန်ပါအဖေဖြစ်တဲ့သောရောဒနာမင်းတရားကြီးလဲထွမင်္ဂလာကျင်းပတဲ့အချိန်ဇဝိတပိပင်ရဲမှာအာနာပါနပထမဇန်ရအောင်မရှိခဲ့ဘူးလားရှိခဲ့ပါတယ်ဗျာမနေခဲ့ဘူးလားနေခဲ့ပါတယ်ဗျာနောက်29နှစ်အရွယ်တော်ထွက်တော်မူဒုက္ခရစရိယာကျင့်စဉ်6နှစ်ကျင့်ပြီးလို့ပြည့်ကံဒီလေးမှာဒီဒုက္ခရစရိယာကျင့်စဉ်ကတော်တော်ပြင်းထန်တာပဲဒီကျင့်စဉ်ကိုငါမချစ်တော့ပဲနဲ့အလဲအလတ်လမ်းစဉ်ကိုလိုက်တော့မယ်ဘယ်လမ်းစဉ်ကိုလိုက်တယ်6နှစ်ပြည့်ဖို့10ရက်ဝန်းကျင်အလိုမှာပဲဒုက္ခရစရိယာကျင့်စဉ်ကိုမချစ်တော့ပဲနဲ့သူဇာတာရွာသေနိနေကုန်းကိုမှန်မှန်ဆုံးခန်းကြွားတယ်ဆုံးဖုံးပေးတဲ့ရေမိုးချိုးတဲ့လမ်းလျှောက်တဲ့အာနာပါနရှုတယ်ဆိုတော့အသားအရည်တွေ32ပါးသောယောက်ျားမြတ်ကြီးတို့ရဲ့လက္ခဏာတွေဟာပုံမှန်ဖြစ်မလားဘူးလားဒါဘာကျင့်စဉ်ရဲ့စွမ်းရည်ပါလေမစ္စိမပฏิပဒါအာနာပါနကိုအလဲအလတ်ကျင့်လိုက်တာပေါ့ဘုရားပြည့်မဲ့ကဆောင်လမ်းပြည့်နေ့မန္တကြီးရှုံးလို့ပြန်သွားတဲ့အချိန်မှာအာနာပါနသရုဒ္ဓဇံရအောင်ရှုပြီးတော့အဲ့ဒီညရဲ့ပထမယံမှာပုဗ္ဗေနိဝါဒဉာဏ်တော်ဒုတိယယံမှာတော့ဒိဗ္ဗစက္ခုဉာဏ်တော်တတိယသကောင်ကျော်မှာတော့အာသဝခယဉာဏ်ဒီဉာဏ်တွေကိုအာနာပါနသရုဒ္ဓဇံသမာဓိကိုအခြေခံပြီးတော့မှပါလို့တော်မူတယ်ရရှိတော်မူတယ်ရှုမှတ်တော်မူတယ်ဒါကြောင့်အာနာပါနသရုဒ္ဓဇံသမာဓိဖလသမပတ်ဟာဘုရားရှင်တို့ရဲ့နေထိုင်ဤတရားတော်လို့ကြီးညိုလို့ရပါတယ်ဘုရားရှင်တို့ရဲ့နေထိုင်ဤဝါရွန်3လမှာဗုဒ္ဓရှင်တော်ဘုရားဘာနဲ့နေသလဲလို့မေးရင်ဘယ်လိုဖြစ်မလဲအာနာပါနဖလသမပတ်ဖြစ်နေတာကြိုးကြမို့သောသောကပြောထားတဲ့ကိစ္စ5မျိုး
တိုက်ရိုက်ဆောင်ရွက်တဲ့အချိန်မှအပလွတ်နေတဲ့အချိန်လေးတွေမှာဘာနဲ့သတင်းသုံးတော်မူတယ်အာနာပါနာဖလသမပတ်နဲ့နေတော်မူတာလို့ဒီလိုသိရပါတယ်နောက်ဘုရားဖြစ်သွားပြီဆိုတဲ့အခါကျတော့အာနာပါနသံယုတ်တို့အာနာပါနသတိပဋ္ဌာန်တို့ကျဲကျဲပြန့်ပြန့်ဟောကြားပါတယ်အဲ့တော့သတိပဋ္ဌာန်ပြောကြည့်ပါသတိပဋ္ဌာန်ပါဠိကိုလှမ်းကြည့်လိုက်ရင်တတိလေးနဲ့ပဋ္ဌာန်ဆိုတာလေးနဲ့မတွေ့ရဘူးလားတွေ့ရပါတယ်သူရဲ့အဓိပ္ပာယ်လေးကိုတိတိကျကျလေးပြောပြပါဆိုရင်တတိဆိုတာကအာယုံကိုအမှတ်ရခြင်းတတိဆိုတာအာယုံကိုအမှတ်ရခြင်းပဋ္ဌာန်ဆိုတာကအာယုံ၌ကပ်၍တည်ခြင်းပဋ္ဌာန်ဆိုတာကအာယုံ၌ကပ်၍တည်ခြင်းပါအဲ့ဒီအာယုန်တွေကဘာတွေလဲလို့မေးရင်ဇီဝရေးအာယုန်လားသာသမီအာယုန်လားလောကီအာယုန်လားကာမဂုဏ်အာယုန်တွေလားဆိုတော့မဟုတ်ပါဘူးကာယဝေဒနာစိတ်ဓမ္မအာယုန်တွေကဘာပါလဲအဲ့ဒီအာယုန်၄ပါးကိုယ်နဲ့သိလျော်တဲ့အာယုန်တစ်ပါးပါးမှကပ်ပြီးတော့တည်နေရင်ကိုယ်တဏ္ဍမှာဘာတွေဖြစ်နေတယ်တတိပဋ္ဌာန်ဖြစ်နေတယ်ကပ်ပြီးတော့မတည်ရင်တော့တတိပဋ္ဌာန်မဖြစ်ဘူးပေါ့ဥပမာသားငယ်လေးသမီးငယ်လေးက6လသား9လသားအမေရခွင်နဲ့ဝေးနေတယ်အမေနှုတ်ကြိုနဲ့ဝေးနေရင်အမေနှုတ်ဆိုလို့ရပါမလားအမေနှုတ်ဆိုခြင်းရင်အမေရခွင်နဲ့နီးနီးကပ်ကပ်မနေရပါဘူးလားရပါပါဗျာအမေရဲ့နှုတ်ကြိုကကာယဝေဒနာစိတ်ဓမ္မလို့ဆိုတဲ့အာယုံလေးနဲ့ဥပမာပေးရအောင်ကာယဝေဒနာစိတ်ဓမ္မဆိုတဲ့အာယုံကဘာနဲ့တူတယ်မေနှုတ်ကြိုနဲ့တူရတာပေါ့သားငယ်သမီးငယ်လေးဟာတတိနဲ့တူတယ်သားငယ်သမီးငယ်ဟာတတိနဲ့တူပါတယ်တတိနဲ့တူတဲ့သားငယ်သမီးငယ်သည်အမေနှုတ်ကြိုနမ်းမှနိကမ္မသာလျင်နှုတ်ကြိုရဲ့အရာသာကိုတောက်သုံးရစားမြေဝမှာဖြစ်တယ်လို့ကာယဝေဒနာစိတ်ဓမ္မလို့ခေါ်တဲ့ဒီအာယုံ၄ပါးမှကပ်ပြီးတော့ဒီမှသာလျင်တတိပဋ္ဌာန်ဖြစ်မယ်ကပ်ပြီးမတည်ရင်တတိပဋ္ဌာန်ဖြစ်ပါမလားဘုမာကိုကကာယရုပ်ကိုရှုနေတယ်ဝေဒနာရှုနေတယ်စိတ်ကိုရှုနေတယ်ဓမ္မရှုနေတယ်ရှုတော့ရှုနေတယ်တတိယကိုယ်နမ်းမှမရှိဘူးဟိုရောက်တယောက်ရောက်နေတယ်ဆိုရင်တတိပဋ္ဌာန်ဖြစ်ပါမလားမဖြစ်နိုင်ဘူးဒါကြောင့်တတိပဋ္ဌာန်ကိုပြောပြပါဆိုရင်သူရဲ့မူရင်းအတိတ်ပဲဘယ်လိုပြောမလဲအာယုန်၌ကပ်၍တည်ခြင်းပြောကြည့်ပါအာယုန်၌ကပ်၍တည်ပါဆိုကြည့်အောင်ကာယဝေဒနာကာယဝေဒနာစိတ်ဓမ္မာစိတ်ဓမ္မာဟောရာရှုမှတ်ပါဟောရာရှုမှတ်ပါကာယဝေဒနာကာယဝေဒနာစိတ်ဓမ္မာစိတ်ဓမ္မာဟောရာရှုမှတ်ပါဘောရာရှုလျင်နိဗ္ဗာန်မြင်ကင်းစင်ဒိဋ္ဌိကွာအဲ့ဒီ၄မျိုးကိုရှင်တော်ဗုဒ္ဓကကာယေကာယ ानु ပတိဝိဟရတိဝေဒနာသူဝေဒနာ ानु ပတိဝိဟရတိစိတ်တေစိတ် ानु ပတိဝိဟရတိဓမ္မေသူဓမ္မာ ानु ပတိဝိဟရတိရှုရမယ့်ရှုွက်အာယုံ၄မျိုးကိုပါဠိတော်မှာရှင်တော်ဗုဒ္ဓကတိုက်ရိုက်ဟောပါတယ်သူတော်ကောင်းတို့လည်းဒီပါဠိတော်လေးသာသနာနဲ့တွေ့တုံကိုယ့်ရဲ့နှလုံးသားထဲမှာဆိုဘူးသွားအောင်ကိန်းသွားအောင်ဆိုကြည့်လိုက်ပါကာယေကာယ ानु ပတိဝိဟရတိယောအပေါင်း၌ယောအပေါင်းကိုအဖန်မှရှု၍နေရမည်ဝေဒနာသူဝေဒနာ ानु ပတိဝိဟရတိဝေဒနာတို့၌ဝေဒနာကိုအဖန်မှရှု၍နေရမည်စိတ်တေစိတ် ानु ပတိဝိဟရတိစိတ်၌
စိတ်ကိုအမှန်မှန်ရှိ၍နေရမည်ဓမ္မေတုဓမ္မာနုပတိဝိဟရတိဓမ္မတို့၌ဓမ္မကိုအမှန်မှန်ရှိ၍နေရမည်ရှိရမယ့်ရှုွက်အာယုံဘယ်နှမျိုးပါလဲနံပါတ်1ကအဲ့ကာယ ानु ပတတိကိုလည်းဗုဒ္ဓက14မျိုးရှာပြီးတော့ဟောကြားပါတယ်နံပါတ်1အာနာပါနာနံပါတ်1ဘာပါလဲအာနာပါနာနံပါတ်2ကဣရိယာပထလို့ခေါ်တယ်နံပါတ်3ကသံပဇိညနံပါတ်4ကပฏิကူလမနတိကာရနံပါတ်5ကဓကမထံနံပါတ်6ကနေနံပါတ်14အထိသောတံမှာရှုရမယ်ဤက9မျိုးပေါင်းလိုက်တော့14ပါနောက်ဝေဒနာကလည်းကောင်းတာခံစားတာမကောင်းတာခံစားတာအလယ်လတ်ခံစားတာအဖြစ်ကျဲကျဲပြန့်ပြန့်ဟောပါတယ်အဲဒီတော့ဒီ4မျိုးကိုကောက်ချက်ချလိုက်တော့နံပါတ်1ကယုတ်ကမ္မထံနံပါတ်1ကဘာကမ္မထံယုတ်ကမ္မထံပါနံပါတ်2နဲ့နံပါတ်3တို့ကတော့နာမ်ကမ္မထံတဲ့နံပါတ်2နဲ့နံပါတ်3ကနာမ်ကမ္မထံပါနံပါတ်4ဖြစ်တဲ့ဓမ္မာနုပဒနာကယုတ်နံရောတဲ့ကမ္မထံနံပါတ်4ကယုတ်နံရောတဲ့ကမ္မထံပါနာပြည်မြမပြည်မှာနာကမ္မထံနဲ့ထင်ရှားပါတော့လည်းပဲလူပြည်လူလောကမှာလူသားတို့အတွက်ယုတ်ကမ္မထံကပို့ပြီးတော့ထင်ရှားပါတယ်ဒါကြောင့်ယုတ်ကမ္မထံကိုပထမစပြီးတော့ရှုဖို့မလိုအပ်ပေဘူးလားယုတ်ကမ္မထံတွေကစောစောက14မျိုးမပြောခဲ့ဘူးလားထွက်လေဝင်လေရှုတဲ့အာနာပါနသွားတာလာတာလမ်းလျှောက်တာဣရိယာပထဝိဒသနာစားတာတောက်တာကျင်ကြီးစွန့်တာကျင်ငယ်စွန့်တာစတဲ့သံပဇိညာဆံမြာနဲ့ခြေပြားအထိ32ခွဲဌာနကိုရှုတဲ့ပฏิကူလမနတိကာရပထဝီအာဘောတေဇောဝါယောဆိုတဲ့ဓာတ်ကြီး၄ပါးရှုွယ်သောတံမှာရှုွက်က9မျိုး14မျိုးကိုပါကမ္မထံလို့ပြောမယ်ယုတ်ကမ္မထံပါကမ္မထံမှာလေယုတ်ကမ္မထံဒါကြောင့်ခင်ဗျားတို့ကျွတ်တို့ရဲ့လူပြည်လူလောကမှာဘယ်ကမ္မထံကိုစပြီးတော့ရှုသင့်တယ်ယုတ်ကမ္မထံကိုစကြည့်ပါဘာကြောင့်ပါလဲယုတ်ကထင်ရှားပြီးတော့နာမ်ကမထင်ရှားလို့နာမ်ကမ္မထံတော်တွင်လည်းပဲဝေဒနာကမ္မထံကပေါ်ပြီးတော့ထင်ရှားတဲ့အတွက်မိမိရဲ့တဏ္ဍာမှာကောင်းတာခံစားရင်ငါရဲ့တဏ္ဍာမှာဒုက္ခဝေဒနာတွေဖြစ်တဲ့တဏှာမဖြစ်ရအောင်တတိနဲ့ထိမ့်မှာကိုယ့်ရဲ့တဏ္ဍာမှာဒုက္ခဝေဒနာတွေဖြစ်လာရင်လည်းပဲဒေါသမထွက်ရလေအောင်တတိနဲ့ထိမ့်ဒါကဝေဒနာကမ္မထံအဲတော့ဝေဒနာတွေပေါ်လာတော့ကောင်းတာတွေ့ရင်လည်းကောင်းလိုက်တာချစ်သူခင်သူနဲ့တွေ့ပြန်တော့လဲသောမနတဝေဒနာတွေတဏှာလောဘတွေဖြစ်သွားသည့်အထိမခံစားရဘူးလားမကောင်းတဲ့ဝေဒနာတွေစိတ်ညစ်တဲ့ဝေဒနာတွေတွေ့ပြန်တော့လည်းပဲပဒါဇာရီတို့လိုသံသတိမဟာမကြီးတို့လိုယူသွားတဲ့အထိမခံစားရပြီဘူးလားဒါကြောင့်နာမ်ကမ္မထံတို့တွင်ဘယ်ကမ္မထံသည်အထင်ရှားဆုံးလို့နာမ်ဆိုတာကဝေဒနာရဲ့စိတ်ရဲ့ဓမ္မဓမ္မတော့ယုံနာရောတာထားပါတော့ဝေဒနာနဲ့စိတ်ပေါ့ဖတ်တာတော့သိညာတော့အဲ့လိုနာမ်ကမ္မထံတို့တွင်ဘယ်ကမ္မထံသည်အထင်ရှားဆုံးလို့အဲ့ဒီလိုအကျိုးအကြောင်းတွေယခုဆရာတော်ပြောခဲ့တဲ့စကားလုံးတွေကဆရာတော်ရဲ့စိတ်ကူးမဟုတ်ပါဘူးဒီကနေ့ကမဟာဝကပါဠိတော်သက္ကပညာသုံးမှာတရားမင်းကြီးအားကျဲကျဲပြန့်ပြန့်ဟောထားတဲ့သက္ကပညာသုံးအဖွင့်နေမှာယခုပြောတဲ့အဓိပ္ပာယ်တွေပါပါတယ်အဲဒါကြောင့်မို့လို့ခင်ဗျားတို့ကျောက်တို့တွေအလုံးသောလူဘုံလူလောကလူသားတွေဟာပထမဆုံးဘယ်ကမ္မထံကိုစတင်တိုက်တဲ့ယုတ်ကမ္မထံယုတ်ကမ္မထံ14ပါးနဲ့မှာလည်းပဲနံပါတ်1ကိုဗုဒ္ဓကဘယ်ကမ္မထံကိုစဟောတယ်အာနာပါနာဒါကြောင့်အာနာပါနာဟာယနေ့ဘ
ဗုဒ္ဓဘာသာနိုင်ငံတွေမှာတော်တော်ထင်ရှားလာပါတယ်။ဘာကြောင့်လဲဆိုတော့ရှေးတုန်းကတော့သိပ္ပံမထွန်းကားခင်ကတော့ဓမ္မဂတိကစရောတွေဟောမှပြောမှသိကြရတာများပါတယ်ဒီခေတ်ဒီကကြတော့ဘာသာရေးလိုက်စားတဲ့အသင်းအဖွဲ့ခေါင်းဆောင်တွေကသိပ္ပံနည်းနဲ့ Facebook တို့အင်တာနက်တို့ဗုဒ္ဓဝင်ဒေသနာတော်တွေတခြားပါဠိတော်အထကရာတွေကိုတိုက်ရိုက်ထည့်ပေးလိုက်တော့အခုဗုဒ္ဓဝင်မှာကိုပဲသိတ္တတဟာဘယ်အရွယ်ကစပြီးအာနာပါနရှုတယ်တလာသားအရွယ်ကစရှုတယ်ဟောကိုကတရားမလိုက်စားနဲ့အောင်ဗုဒ္ဓဝင်လေးလိုက်စားရုံနဲ့ပဲအာနာပါနကရေးတော့ပေါ်မလာဘူးလားနောက်6နှစ်တရားထုတ်ပြေကံဒီမှာမေဇိမပฏิပဒါအလဲအလာလမ်းစဉ်အတွက်ဘယ်ဟာစပြီးရှုတယ်အာနာပါနရှုပြန်တယ်ဘုရားဖြစ်ကံဒီမိနစ်ပိုင်းအလိုအထိအာနာပါနသရုဒ္ဓဇံသမာဓိကိုခြေခံပြီးတော့မှမဟာဝဇိရဝိပဿနာဉာဏ်တော်နဲ့ယုတ်ဉာဏ်တွေကိုအနိစ္စဒုက္ခအနတ္တရှုတော်မူပြီးတော့ဗုဒ္ဓဖြစ်တယ်ဒီလိုဗုဒ္ဓဝင်ဒေသနာတော်တွေကတိုက်ရိုက်လာနေတော့အာနာပါနကိုလူသိများမလားဟုတ်လားအခုမဟာတတိပဋ္ဌာန်ဒေသနာတော်ကြီးလည်းပဲလူသိများပါတယ်အိန္ဒိယဘုရားမှုခီးစဉ်မှာနေယုဒိလိခီးစဉ်မှာဘာကြောင့်နေယုဒိလိသွားရတာလဲလို့မေးရင်ဒီတတိပဋ္ဌာန်ဟောတဲ့နေရာတနေရာပဲဖူးလို့တွေးလို့တော်တော်လေးအဆင်ပြေပါတတိပဋ္ဌာန်ဟောတဲ့နေရာဆိုပြီးတော့တေကကျော်လောက်ကျဲတဲ့မြေဝင်းထဲမှာကုန်းမှုလေးပေါ်မှာဘာတတိပဋ္ဌာန်ဟောတဲ့နေရာဆိုပြီးတော့စုပေါင်းပြီးတော့ရောက်လာတဲ့ပုဂ္ဂိုလ်တွေမရွတ်ကြဘူးလားအားကြောင့်တတိပဋ္ဌာန်ကလည်းလူသိများပြီးတော့တတိပဋ္ဌာန်ရဲ့နံပါတ်1ဟောတော်မူတဲ့ခေါင်းစဉ်ကလည်းအာနာပါနာဆိုတော့အာနာပါနကျင့်စဉ်လေးကိုသရောကောင်းတို့အားအချင်းချုပ်ဟောကြားပါမယ်အားလုံးနာယူလိုက်ရအောင်လိုက်ဆိုပါစိတ်ငြိမ်ရာခြင်းသစ်ပင်ရင်တော်တွင်ကာယမည်ဒီမလင်ခွေရှောင်းမစေထိုင်နေသတိထားရမည်ဝေလေကသာရှုသွင်းရာထောက်ပထွက်လေသိရမည်အာနာပါနရှုလို့တဲ့ပုဂ္ဂိုလ်ဟာစိတ်ဉာဏ်ရာသစ်ပင်ရင်ဒေါအုပ်တဏှာတဌာနကိုချင်းကပ်ပြီးတော့မှတမလင်ခွေခါလေးနည်းနည်းလေးဆန့်ထားဘယ်ဘက်လက်ဘဝပေါ်မှာညာဘက်လက်ဘဝတင်မျက်စိကိုပိတ်ပါးစပ်ကိုပိတ်ဝေလေကစပြီးတော့ရှုရပါတယ်အဲ့လိုဝေလေကစရှုလိုက်တော့ဟောပြေးတိပြေးပြေးနေတဲ့စိတ်ကလေးဟာတဖြည်းဖြည်းနဲ့ငြိမ်မသွားဘူးလားရှုရမယ့်နည်းတွေကလည်းတတိပဋ္ဌာန်တို့အာနာပါနသံယုတ်တို့မှာဒေသနာပေါင်းအများကြီးဟောထားတော့ရှုွက်တွေကိုဆရာတော်တို့လေ့လာကြည့်လိုက်တော့ပထမ၄ခုဒုတိယ၄ခုတတိယ၄ခုစတုတ္ထ၄ခုလို့လေးဒီ16မျိုးအဲ့ဒီ16မျိုးမှာပထမနံပါတ်1 ၄ခုကိုမောယဝတ္တိစရောဘုရားကြီးစတ်ဆိုတဲ့လင်္ကာလေးပေါ့ဆိုကြည့်လိုက်ရအောင်တတိမြဲရာပထမဒုမာရှိတုတိလုံးစုံလေးရာသာနိုင်တာလုံးစုံလေးရာတာနိုင်တာသမငြိမ့်စေပြီဘုရားရှင်တော်ဘုရားကပထမတတိထားပြီးတော့ရှုရမယ်အရှိအတုံးကိုသိပြီးတော့ရှုရမယ်အရှုပြင်း၍ရုပ်ရင်းသောထွက်လေဝင်လေကိုငြိမ်းအေးအောင်ရှုရမယ်ထွက်လေဝင်လေရဲ့အစအလယ်အဆုံး၃မျိုးလုံးသိအောင်ရှုဖို့ပါဠိတော်မှာရှုပုံရှုနည်းတွေပထမ၄ခုနောက်ဝေဒနာကိုဦးစားပေးပြီးတော့ပိဋိပတိတံဝေဒီဒုက္ခပတိတံဝေဒီနောက်စိတ်ကိုဦးစားပေးပြီးတော့ရှုွက်နောက်ဓမ္မကိုဦးစားပေးပြီးတော့အိဋ္ဌာနုပါတိအတ္တသိတာမိတိသေကတိမမြဲတဲ့အနိစ္စနဲ့တွေ့ပြီးတော့ထွက်လေဝင်လေရှုရမယ်
ဝိရာဂနုပတ္တိစသည်ဖြင့်16မျိုးဟောပါတယ်တက္ကအထကရာဆရာကြီးကကန္နနာအနုဘန္ဒနာဖုဒနာထပနာသံလက္ခဏာဝိဝေဒနာပါရိသုတ်တိတေသင်္စအနုပဒနာရေတွက်ပြီးတော့ရှုရမယ်ဤထွက်လေဝင်လေနောက်အစဉ်တတိလိုက်ပြီးတော့ရှုရမှာထိတဲ့နေရာမှာစိတ်ထားပြီးတော့ရှုရမှာစသည်ဖြင့်ရှုွက်ရှုပုံဤတော်တော်ကျယ်ဝန်းပါတယ်အဲ့လိုကျယ်ဝန်းတဲ့ရှုွက်များတဲ့မှာဆရာတော်တို့နေ့စဉ်ဟောပြောနေတဲ့ပြသနေတဲ့ဆွမ်းလွန်စတော်ဘုရားကြီးရဲ့ဤကြတော့နာသီးပြအထက်နှုတ်ခမ်းထိတ်ကလေးမှာစိတ်ကလေးထားပြီးတော့ထိကမြမတ္တလေးကိုရှုကြလို့ဒီလိုလေးဆွမ်းလွန်စတော်ဘုရားကြီးကြတော့စာပေရလည်းမတတ်တော့လူရင်တူရှင်လေးကိုမိတ်ကြားထားတာတွေ့ရပါတယ်သူရဲ့လူရင်တူရှင်ဆောင်ပုံလေးကိုလိုက်ဆိုကြည့်အောင်ထိမှုသီမှုဒုနှစ်ခုတတိကြကြပြုဆိုကြည့်ပါဒီစကလုံးလေးကဆရာတော်တို့ငယ်စဉ်တုန်းကတော့ဆရာတော်ကြီးစာမတတ်တော့အစင်ပြေသလိုကြည်စပ်ထားတာဒီလိုထင်တာပေါ့နောက်ဆရာတော်တို့တောင်ကိုရီးယားနိုင်ငံသွားတရားပြတော့ဆိုးမြို့သာမန်သမာဓိနှီးနှောဖလှယ်ပွဲမှာလူအောင်900 1000ကျော်လောက်ပေါ့အဲ့ဒီစကလုံးကိုဝိုင်းမေးကြတာထိမှုသိမှုဆိုတဲ့စကလုံးဟာပါဠိစာပေတွေနဲ့ကိုက်ညီပါသလားစာပေမတတ်ဘူးလို့ပြောတဲ့ဆွမ်းလွန်စတော်ဘုရားကြီးကဒီစကလုံးကိုဘာကြည့်ပြီးတော့ဘယ်လိုရည်ရွယ်ချက်နဲ့စခဲ့တာလဲလို့ဒီလိုလေးမေးကြပါတယ်အဲ့တော့သူတော်ကောင်းတို့ဗုဒ္ဓရဲ့စာပေဝိသုဒ္ဓိမေတို့အာနာပါနစာလင်းနဲ့အထာဂရာတို့လေ့လာကြည့်လိုက်တော့ရှုပုံရှုနည်းရှုွက်များတဲ့ကကသောပမာတို့ပါဠိလိုတွေ့ရပါတယ်မြန်မာလိုပြန်လိုက်တော့သစ်တုံးကိုလွှတ်တိုက်တဲ့ဥပမာဘာဥပမာပါလဲသစ်တုံးကိုလွှတ်တိုက်တဲ့ဥပမာပါဒီဥပမာကတော့ပရိသံမိတာပတ္တိမဲ့မှာပါဠိတော်မှာလာရှိတဲ့ဥပမာဖြစ်ပါတယ်ညီနေသောညီညွတ်နေသောမြေပြင်ပေါ်မှာသစ်တုံးတစ်တုံးကိုတင်ထားမယ်သစ်တုံးကိုဖြတ်လို့တဲ့လူတစ်ယောက်ဟာတယောက်ကင်လွှာလေးနဲ့ဒီသစ်တုံးကိုဖြတ်မယ်ပေါ့တော်ကောင်းတို့မျက်စိနဲ့မြင်အောင်ကြည့်ထားလိုက်ပါအဲ့တော့ဒီသစ်တုံးကိုလွှမ်းနဲ့ဒီနဲ့တိုက်ဖြတ်နေတော့ဒီလွှဖြတ်သမားဟာလွှရဲ့အဖျားကိုအာယုံပြုမယ်အရင်ကိုအာယုံပြုမယ်လွှသွားနဲ့သစ်တုံးနဲ့ထိရအာယုံပြုမယ်သုံးနေရတော့အာယုံပြုလို့ရတာပေါ့တို့တော့လည်းပဲသူအဓိကအာယုံပြုရမှာကလွှသွားနဲ့သစ်တုံးနဲ့ထိမထိလေးကိုအာယုံပြုရမယ်ထိမှသာလျင်သစ်တုံးကပြတ်သွားမယ်လွှသွားနဲ့သစ်တုံးနဲ့ထိရဌာနကိုအာယုံပြုပြီးတော့တိုက်ပံများလာတဲ့အခါကျတော့လိုအပ်တဲ့ခရီးပေါက်ရောက်မသွားဘူးလားသစ်တုံးကြီးပြတ်မသွားဘူးလားလွှသွားရဲ့အဖျားလွှသွားရဲ့အရင်ကိုလိုက်ပြီးတော့ကြည့်เสียအောင်ပြုเสียလိုပါမလားဘယ်နေရာကိုအောင်ဆက်ရမယ်လွှသွားတဲ့သစ်တုံးနဲ့ထိကမြမတ္တလေးကိုအာယုံပြုထိုတူပါပဲထွက်လေဝင်လေကိုရှုလို့သောအာနာပါနရှုလို့သောယောဂီသူတော်ကောင်းသည်လွှသွားနဲ့တူတဲ့ထွက်လေဝင်လေလွှသားကဘာနဲ့တူတဲ့သစ်တုံးနဲ့တူတဲ့နှာသီးပြာအထက်နှခမ်းပြာသစ်တုံးကဘာနဲ့တူတဲ့နှာသီးပြာဆိုတာကတော့အထက်နှခမ်းပုံမှန်ရှိနေတဲ့ပုဂ္ဂိုလ်ပေါ့အထက်နှခမ်းပြာဆိုတာကတော့အပေါ်နှခမ်းသိပ်တိုလုံးနေတဲ့ပုဂ္ဂိုလ်ကိုရည်ရွယ်ပြီးတော့ဗုဒ္ဓကနာတိကက်ကေဝမုခနိမိတ်တေဝလို့ဇာနဝိပင်ပါဠိတော်မှာအတိအကျဟောထားပါတယ်နာတိကကေဝနာတိပြာ၌တော်၎င်းမုခနိမိတ်တေဝအထက်နှခမ်းပြာ၌တော်၎င်းစိတ်ကလေးကိုတတိနဲ့တွယ်ပြီးတော့ထားရမယ်အဲ့တော့တတိတရားလေးက
လွန်သွားနဲ့တူတဲ့ထွက်လေဝင်လေလေးထွက်သွားတယ်နာသီပြားလေးထိသွားပြီးဝင်သွားတယ်နာသီပြားလေးထိမသွားပြီးထိတိုင်းထိတိုင်းထွက်တိုင်းထွက်တိုင်းဝင်တိုင်းဝင်တိုင်းထိမသွားဘူးလားထိတိုင်းထိတိုင်းတတိတရားလေးကသိနေရတတိနဲ့စိတ်ကလေးကဘာလို့ရမလဲသိနေရမယ်အမှတ်ရနေရမယ်အဲ့ဒါဘာဥပမာလို့ပြောတယ်လွာသွားဥပမာအဲ့တော့လွားတိုက်သမားသည်အဖျားကိုလည်းလိုက်เสียမလို့အရင်ကိုလည်းလိုက်เสียမလို့သလိုထွက်လေဝင်လေရဲ့အစအလယ်အဆုံးကိုလည်းလိုက်เสียအစကိုလည်းလိုက်เสียမလို့တော့ဘူးလို့ဒါကဖုဒနာနီးလို့ခေါ်ပါတယ်နောက်တစ်မျိုးကတကားဆောင်ဥပမာနောက်တစ်မျိုးကဘာပါလဲယရနာတွေရှိတဲ့ကိုယ်တော်ကြီးစောင့်နေတဲ့တကားဆောင်ဟာကိုယ်တော်ထဲမှာအလုတ်လုတ်နေတဲ့လူတွေကိုသွားပြီးတော့သူအာယုံပြုစရာလေ့လာစရာလိုပါမလားဒီကိုယ်တော်နဲ့မဝင်ကြတဲ့အပြင်ဘက်ကသွားလာနေတဲ့ပုံကိုယ်တွေကိုဂရုစိုက်စရာလိုပါမလားသူအာယုံပြုရမှာဂရုစိုက်ရမှာကအဝင်အချွက်ကလေးတကားခုံကလေးမှထိုင်ပြီးတော့ဟောဝင်သွားပြီးဟောထွက်သွားပြီးသူလက်ထဲဘာပါလာတယ်ဘာယူသွားတယ်ဒါလေးသိနေဖို့မလွယ်ပေဘူးလားထို့တူပဲနာသီပြန်ကာယတကားမှာဝင်နေထွက်နေတဲ့လူတွေနဲ့တူသောထွက်လေဝင်လေကိုတတိတိဟုသောတကားဆောင်ကသိနေရမယ်ဒါကြောင့်ဘာဥပမာနဲ့လဲတူပြန်တယ်တကားဆောင်ဥပမာနဲ့လဲတူတယ်တခါအာနာပါနကိုရှုလို့တဲ့ပုဂ္ဂိုလ်ဟာစိတ်အစဉ်လေးထားရမယ့်နိလန်းကိုလည်းပဲယထာဓမ္မေနိဗ္ဗန္တေယဝိသံဓမ္မနရောဣဒဗန္တိယဝံတက္ကစိတ်တံတတိယရမနေတလံခြေသားတို့ဟောဒီပြေးနေသောမငြိမ့်တတ်သောသိုးနေသောနွားလေးတစ်ကောင်ကိုငြိမ်အောင်ပြုလို့တဲ့နွားကြောင့်သာသည်တိုင်ကောင်းကောင်းစိုက်ပြီးတော့ကြိုးကောင်းကောင်းနဲ့ခြိလိုက်ပါတိုင်ရလဲကောင်းနေတဲ့ကြိုးရလဲခိုင်းနေတော့ဒီနွားဟိုဒီယုံလို့ပြေးလို့ရသေးလားမရတော့ပါဒီတိုင်မှာပဲပတ်ချလက်ပတ်ပြေးရင်နဲ့ကြာတော့မောပြီးတော့တိုင်အခြေမှာပဲဗာပြစ်သွားမယ်အိတ်သွားမယ်ငြိမ်သွားမယ်တို့အတူပဲသတ္တနေရာလုံးကမရေမတွက်နိုင်သောဘဝများစွာကလေးကပါလာခဲ့တဲ့ကိုယ့်ရဲ့စိတ်အစဉ်တွေဇယိုက်တွေချစ်တတ်တာတွေမုန်းတတ်တာတွေပျော်တတ်တာတွေအထင်ကြီးတတ်တာတွေကာမဂုဏ်အာယုန်တွေကြံစီမှုတွေမနေ့အရာထားနေညအိယာဝင်ထိကြမ်းမနေဘူးလားတောင်ကြံမြောက်ကြံရှောက်ကြံနေတဲ့တောင်တွေးမြောက်တွေးရှောက်တွေးနေတော့ကိုယ့်ရဲ့စိတ်ကလေးကိုငြိမ်သက်အောင်ပြုလို့တဲ့သူတော်ကောင်းသည်တိုင်ကောင်းကောင်းစိုက်တာနဲ့တူတဲ့ထွက်လေဝင်လေကောင်းကောင်းလေးစိုက်လိုက်ပါထွက်လေဝင်လေလေးကိုကောင်းကောင်းလေးမှန်မှန်လေးအဝင်အထွက်ညီမျှအောင်ရှုလိုက်အဲ့ဒါဘာနဲ့တူတဲ့တိုင်ကောင်းကောင်းစိုက်တာနဲ့တူတဲ့အဲ့ဒီတိုင်ကောင်းကောင်းမှာကိုယ့်ရဲ့စိတ်ကလေးကိုတတိတိဟုသောကြိုးနဲ့ချီမယ်ထွက်လေဝင်လေဆိုတဲ့တိုင်ကောင်းကောင်းမှာကပ်ပြီးတော့နေရအောင်ကွာပြီးတော့ဝေးပြီးတော့မနေရအောင်စိတ်ကလေးကိုထွက်လေဝင်လေတိုင်မှာဘယ်သူနဲ့ကပ်ချီထားမယ်ကြိုးနဲ့တူသောတတိနဲ့ချီထားလိုက်ဒါဆိုရင်ဒီစိတ်ကလေးဟာတတိယလည်းခိုင်နေတယ်ထွက်လေဝင်လေရလည်းမှန်နေတယ်ဆိုတော့ဟိုကြံဒီကြံကြံလို့ရပါမလားဟိုပြေးဒီပြေးပြေးလို့ရပါမလားဟိုပြေးဒီပြေးပြေးမရဘူးကြံမရတော့ဘူးဆိုတော့စိတ်ကလေးကငြိမ်မသွားဘူးလားစိတ်ကလေးငြိမ်သွားတယ်ဆိုတော့မြန်မာဝါရကိုပါဠိနဲ့ပြောလိုက်တော့သမာဓိလို့ခေါ်ပါတယ်စိတ်ကလေးငြိမ်သွားတာကိုဘာလို့ခေါ်မလဲအဲ့သမာဓိက၃မျိုးရှိပါတယ်သူတော်ကောင်းတို့ဒီချိန်ဒီခါမှာကိုယ်အိမ်မှာမိသားစုတွေနဲ့ဖုံးလေးနဲ့ကိုယ်နေတဲ့ဇာကာလေးနဲ့အင်တာနက်လေးနဲ့ဆိုတော့စိတ်ကလေးကဟိုအာယုန်ဒီအာယုန်တွေရောက်မနေဘူးလားဟောဓမ္မမမကအသိကြီးကသဗ္ဗသီရိဓမ္မဗိမာန်မှာတိပိဋကဆိုတော်ဘုရားကြီးတွေမြင့်ပြီးတော့တရားပွဲကျင်းပတဲ့
ဒီမိကဆရာတော်ဘုရားတို့ရဲ့တဏ္ဍာမှာစာမျက်နှာ8000ကျော်အာဂုံဆောင်ပြီးတော့စာမျက်နှာပေါင်းတောင်းနဲ့ချီတဲ့ရေးပြည့်အောင်မြင်ထားတဲ့ပညာကုံအောင်ပြုပြီးတော့တို့တွေသွားရောက်ဖူးမြော်မယ်တရားဓမ္မလည်းတလုံးတပါဒပဲသိသိမှတ်သားရတာမောဆိုပြီးတော့ဒီဓမ္မယုံပေါ်ရောက်လာဥပြပြဘုရားကိုဖူးမြော်လိုက်တော့ဗုဒ္ဓနုတ္တိကုသိုလ်တွေဖြစ်မသွားဘူးလားယခုလိုတရားတော်နာလိုက်ရတော့တလုံးတပါဒပဲသိသိဓမ္မနုတ္တိဓမ္မတဝနာကုသိုလ်တွေရမသွားဘူးလားစိတ်ကလေးကတော့အထိုက်လျောက်ငြိမ်မသွားဘူးလားငြိမ်သွားပါဘူးအဲ့ဒါခဏိကသမာဓိဘာသမာဓိပါလဲခဏိကသမာဓိပါစိတ်ကလေးနာသီးများမှထားပြီးတော့ဝယ်လေတွဲလေရှုလိုက်တဲ့အခါကျတော့စိတ်ကလေးငြိမ်သွားတာကိုခဏိကသမာဓိဘာသမာဓိပါလဲခဏိကသမာဓိပါရှုမှန်များလာတဲ့အခါကျတော့နှာခေါင်းထဲမှာ3မျိုးပထမထင်တတ်ပါတဲ့လဲအစုလဲပုံလေးလို့ဝါကွင်းအစုဝါပုံလေးလို့လေးကြီးလေးကြီးလေးလို့3မျိုးတစ်မျိုးမျိုးစပြီးတော့ထင်လာတတ်တာဒါကပါဠိလိုဆိုရင်တော့ဥက္ကနမိတ်နေပဲပေါ့သူ့တဲ့ပို့ပြီးတော့အစစ်မြင့်လာတော့လာရောင်လုံးနေရောင်လုံးလာဘိမှန်လုံးလာဝင်လုံးနေဝင်လုံးចេတရာရောင်ပရမညာရောင်အဲ့ဒီလိုအယောင်အစင်းအလင်းနမိတ်တွေမိမောင်ကြီးထိုးသလိုတွေ့ရတဲ့အယောင်အစင်းအလင်းနမိတ်တွေကြတော့ပฏิဘာကနမိတ်လို့ခေါ်ပါတယ်အဲ့ဒီနမိတ်အားလုံးဟာဇာသမာဓိမရမီဖြစ်ပေါ်တဲ့ဥပ္ပစာရသမာဓိဘာသမာဓိပါလဲဥပ္ပစာရသမာဓိပါပထမရထားတာကခဏိကသမာဓိအခုအယောင်အစင်းအလင်းနမိတ်တွေရလာတဲ့အချိန်ကျတော့ဥပ္ပစာရသမာဓိပထမဇန်ဒုတိယဇန်တတိယဇန်နေရလာတာကြတော့ဇန်သမာဓိဝိပဿနာရဲ့ရှေ့မှာသမာဓိဘယ်နှမျိုးပါလဲ3မျိုးကခဏိကသမာဓိဥပ္ပစာရသမာဓိဇန်သမာဓိအဲ့သမာဓိရောက်နေတဲ့အချိန်မှာလောကီသမာဓိမဲ့ခင်လို့ဒီလိုဆိုပါတယ်။ဘာမဲ့ခင်ပါလဲဒါဆိုရင်ဗုဒ္ဓဘာသာသူတော်စင်များနိဗ္ဗာန်ကိုရောက်အောင်သွားကြတဲ့အထဲမှာသွားကြတဲ့သူတော်ကောင်းတွေဟာမဂ္ဂင်8ပါးသို့မဟုတ်မဂ္ဂင်3ပါးနဲ့မသွားကြဘူးလားမဂ္ဂင်3ပါးဘာတွေပါလဲသီလမဂ္ဂင်သမာဓိမဂ္ဂင်ပညာမဂ္ဂင်သောသော8ပါးသီလစောင့်တည်ထားတော့ဗာမဂ္ဂင်တွေဖြစ်နေတယ်နေ့စဉ်နဲ့အမြလည်းပဲအိယာဒမျက်နှာသိပြီးပြီဆိုရင်သီလကိုဆင်ញင်ရမှာဖြစ်ပါတယ်တပည့်တော်သည်တရဏဂုံ3ပါးနဲ့တကွ5ပါးသီလကိုစောင့်တည်ပါ၏ဆိုတော့ကိုယ့်ရဲ့တဏ္ဍာမှာဗာမဲ့ခင်တွေဖြစ်သွားသီလမဲ့ခင်တွေဖြစ်သွားတာသီလမဲ့ခင်ဖြစ်သွားတော့သူ့ရဲ့စွမ်းရည်ကလည်းတော်တော်ကြီးပါတယ်လောကကြီးမှာတော်ကောင်းတို့တည်နေကြတတ်တာပေါ့ဘယ်မှာလူသားမှုဖြစ်လို့ဘယ်မှာခိုးလို့ဘယ်မှာလိမ့်လို့ဘယ်မှာအာဓမစောကားလို့သက်ငယ်မရိနေနောက်လိမ့်လေသွားတာအယတိမူယူပြီးတော့ဒုက္ခရောက်သွားတာဒီပြစ်မှုဒီဒုစရိုက်တွေဟာသီလလုံလို့လားမလုံလို့လားသီလမလုံလို့ယနေ့ကဘာတဝမ်းမှာငါးပါးသီလအလုံးစုံသောနိုင်ငံပြစ်မှုအ ਨੇ ဆုံးသောနိုင်ငံကိုဘုဒ္ဓနိုင်ငံလို့ဒီလိုသတ်မှတ်ကြပါတယ်။ဘာနိုင်ငံမှာလဲဘုဒ္ဓနိုင်ငံမှာကျွတ်တို့တရားနာပိဋကတရားတော့တို့မြန်မာနိုင်ငံလို့ဒီလိုစိတ်ထဲထင်မှာပေါ့နော်။အဲဒါခင်ဗျားတို့ကျွတ်တို့နေထိုင်တဲ့ဒီနိုင်ငံအပါဝင်နိုင်ငံတော်တော်များများမှာပြစ်မှုဆိုတဲ့သတင်းဟာတရက်မဟုတ်တရက်တော့မကြားတော့ဘူးလား။ကြားပါဗျာ။ဘုဒ္ဓနိုင်ငံမှာပြစ်မှုဆိုတဲ့သတင်းဟာ3နှစ်တစ်ချိန်တောင်ကြားခဲ့တယ်။ဘယ်နှစ်တစ်ချိန်3နှစ်တစ်ချိန်ကြားခဲ့ဘုဒ္ဓတော်ကောင်းတို့တချို့ Facebook တို့ Internet တို့သတင်းတို့ကြည့်လိုက်ရင်အဲ့ဒီလိုပြစ်မှုတွေဟာတစ်ခုနဲ့တစ်ခုဘယ်လောက်ကွာပြီးတော့သိရပါ3လတစ်ချိန်ကွာပါမလားကွာပါဗျာ3ရက်တစ်ချိန်တော့မရှိနိုင်ဘူးလားတနိုင်ငံလုံးအတိုင်းအတာနဲ့ဆိုရင်တခါတလေ3ရက်တစ်ချိန်တောင်ရှိနိုင်တာပေါ့
ဗုဒ္ဓနိုင်ငံမှာကြတော့ဘယ်လောက်မှ3 နှစ်တစ်ချိန်မှာဘာကြောင့်မှလဲ5 ပါးသီလမြဲလို့ဒါကြောင့်တော်ကောင်းတို့5 ပါးသီလမြဲဖို့မလိုအပ်ပေဘူးလားလိုအပ်ပါတယ်ဗျာ5 ပါးသီလမြဲရင်ပြည့်မှုဆိုတာရှိပါမလားမရှိပါဘူးဗျာပြည့်မှုမရှိရင်ခင်ဗျားတို့ကြောင့်တရားနာသွားဘုရားဘူးသွားလုပ်ငန်းကိုင်ရုံသွားဈေးသွားနောက်ဆံတင်းเสียလိုရမလားမလိုအပ်ပါဗျာအခုကြတော့ရှေ့သွားရင်နောက်ကစိတ်မှချပါမလားဒါမျိုးလေးတွေမဖြစ်ဘူးလားဖြစ်ပါတယ်ဗျာဒါသီလလုံလို့လားမလုံလို့လားသီလမလုံလို့ပါဗျာအဲ့တော့ယခုတော့တော်ကောင်းတော့7 ပါးသီလတောင်စောင့်တည်တာတော့သီလလုံနေတော့ဗာမဲ့ခင်ဖြစ်သွားတယ်သီလမဲ့ခင်ဖြစ်သွားတယ်အဲ့တော့နေ့စဉ်လည်းပဲ5 ပါးသီလလောက်တော့ဒိဋ္ဌံစောင့်တည်ထားရမှာဖြစ်ပါတယ်အဲ့တော့နေ့စဉ်သီလမဲ့ခင်လေးကိုယ်တဏ္ဍကိန်းရအောင်လိုက်ဆိုလိုက်ပါတပည့်တော်သည်တရဏဂုံ3 ပါးနှင့်တကွာ5 ပါးသီလကိုစောင့်တည်ပါ၏တချို့လူငယ်တွေကဒီသီလကဘုန်းကြီးကျောင်းသွားပြီးတော့ဩဃာတနဲ့ဆိုမှသီလဒီနေ့စောင့်တည်ထားတာဒီနေ့သီလကြီးနဲ့ဒီနေ့တရက်တော့အရက်ကလေးရှောင်အောင်ပါဒီလိုထင်တာပေါ့တကယ်တော့သီလဆိုတာကကိုယ်အိမ်မှာကိုယ့်ဟာကိုယ်လက်ဦးလေးချီပြီးတော့တပည့်တော်သည်တရဏဂုံ3 ပါးနဲ့တကွ5 ပါးသီလစောင့်တည်ပါ၏ဆိုရင်လေသီလကိုဒိဋ္ဌံသီလကိုစောင့်တည်ရရောက်မသွားဘူးလားရောက်ပါပါဗာမဲ့ခင်ရသွားတယ်သီလမဲ့ခင်ဟောသမာဓိမဲ့ခင်ရလဲသိကြီးခက်ပါမလားမခက်ပါဗျာစိတ်ကလေးပဲမှာထားမယ်နာသီးပြရောက်နေတဲ့စိတ်ကလေးကဘာကိုသိရမလဲဝင်လေကိုသိထွက်လေကိုသိ5 မိနစ်လောက်10 မိနစ်လောက်ဝင်လေထွက်လေတအားယုံနဲ့သိနေလိုက်တော့စိတ်လေးငြိမ်မသွားဘူးလားစိတ်ငြိမ်သွားတာကိုဗာမဲ့ခင်နဲ့ထည့်မယ်လောကီသမာဓိမဲ့ခင်ရသွားတာမို့ဇန်နေရမှသမာဓိကတော့ပုံပြီးတော့ရတ္တမြောက်တာပေါ့တို့တော်လည်းပဲဒီဇန်ကတလကြာမလားတစ်နှစ်ကြာမလားဆိုတာသိနိုင်မှာမလားဇန်သမာဓိရပြီးမှဝိပဿနာပညာမဲ့ခင်အားထုတ်မယ်ဆိုရင်ဇာမယမချင်းဝိပဿနာမဖြစ်နိုင်ရင်အကြောင်းမျိုးကြောင့်ယောဂနှိစ္စလို့အသက်အန္တရာယ်ကြုံရလို့ရှိရင်သူ့မှာပညာမဲ့ခင်ဝိပဿနာမဖြစ်နိုင်ဘူးဆိုရင်လူဘဝအရတော်ဝမလားဒါကြောင့်တနေ့မှာဒီမဲ့ခင်3 မျိုးလုံးဖြစ်အောင်ကြိုးစားရမယ်မဲ့ခင်ဘယ်နှမျိုး3 မျိုးပါအခုပြောခဲ့တဲ့စကားလုံးတွေကဘယ်မဲ့ခင်ရောက်သွားသမာဓိမဲ့ခင်ရောက်သွားပြီနောက်ပညာမဲ့ခင်ပြောကြည့်ရအောင်ဗာမဲ့ခင်ပါလေပညာမဲ့ခင်ပါဗျာပညာမဲ့ခင်ဆိုတာကြတော့နည်းနည်းအဆင့်မြင့်သွားတာမို့မူလတန်းပညာအောင်သွားတာကသီလမဲ့ခင်နဲ့တူတယ်ဆိုတော့အလယ်တန်းပညာအောင်သွားတော့သမာဓိမဲ့ခင်ပြီးမသွားဘူးလားပြီးသွားပါရဲ့အခုဘာပညာတက်ရမယ်အထက်တန်းပညာအလယ်တန်းပညာကနေအထက်တန်းပညာသက္ကသိုလ်ပညာတွေကြတော့နည်းနည်းခက်မသွားဘူးလားခက်သွားပါတယ်ဗျာအဲ့ဒီတိုင်းပဲသမာဓိမဲ့ခင်ကနေပညာမဲ့ခင်ကူတော့မယ်ဆိုတော့နည်းနည်းတော့ခက်တာပေါ့သမာဓိရနေတဲ့အချိန်ပေါ့တနေ့မှာကိုကတဏှာကြီးနှလုံးသွင်းမယ်ဆိုရင်မိနစ်45 မိနစ်50လောက်ကသမာဓိမဲ့ခင်ထူထောင်ပြီးတော့ခဏိကသမာဓိဥပ္ပစ္စာရသမာဓိတစ်ခုခုရသွားပြီဆိုရင်ရှုတဲ့အာယုံကိုအာယုံမပြုတ်တော့ပဲနဲ့ထွက်လေဝင်လေသည်ဝါရောယောထွက်လေဝင်လေဘာလဲထွက်တဲ့ဝင်တယ်လို့သိတာကတော့စိတ်ဆိုတဲ့နန္တရားထွက်တာဝင်တာသိတာကစိတ်ဆိုတဲ့နန္တရားပါအဲ့ဒီစိတ်ဆိုတဲ့နန္တရားစောင့်ပေးတဲ့တတိတရားကလည်းနန္တရားပဲအချင်းချုပ်ကတော့ထွက်လေဝင်လေကယုတ်တရားထွက်တဲ့ဝင်တယ်လို့သိတာကနန္တရားယုတ်နံမဲ့ရှိတာငါရဲ့သူရဲ့မိမယောက်ျားရှိပါမလားရှိပါဘူးအဲ့ဒီလိုလေးသိလာတာကဒါပညာမဲ့ခင်ဖြစ်ဖို့အစပြိုးလိုက်တာပညာမဲ့ခင်ဖြစ်ဖို့အစပြိုးမလားဘူးလားပြိုးလာပါပဲတကယ်လို့များမိနစ်50လောက်ထိုင်လိုက်လို့ဒီမဆုံးကအောင်းနာခါကအောင်းနာဒူကနာတာချင်းမျက်စိကအောင်းနာဝ
ဝေဒနာတွေပေါ်နေတော့ဝေဒနာတွေထင်ရှားနေရင်တော့ဝေဒနာဟာခံစားယုံသက်သက်ဝေဒနာမျှပဲငါလည်းမဟုတ်သူလည်းမဟုတ်မိမယောက်ျားမဟုတ်ဘူးဆိုရင်ဒါအနတ္တသဘောလေးဝင်မသွားဘူးလားဝေဒနာဟာစောစောကသက်သာနေတာပဲသူတော်ကောင်းတို့ရောက်ခါစားတော့ကသက်သာတဲ့ဒုက္ခဖြစ်မနေဘူးလားခါကြကြလေးထိုင်လိုက်တော့ကာယကဒုက္ခဝေဒနာလေးပူးမလာဘူးလားကျင်မလာဘူးလားအဲ့ဒီပူရနာရာကျင်တာလည်းခင်ဗျားတို့ကျွတ်တို့တရားအားထုတ်မထားတော့နာယဝဲလုံးလုံးသင်းနေတာတကယ်တော့ သူကသူ့ကိုစိုက်ပြီးတော့ကြည်လိုက်တော့အဲ့ဒီဝေဒနာကလည်းဖြစ်ပြီးတော့ပေါ်လာလိုက်ဖြစ်ပြီးတော့ပေါ်လာလိုက်ဆိုတော့အမြဲတမ်းပြက်ပြက်မနေဘူးလားအဲ့ဒီပြက်ပြက်သွားတဲ့သဘာဝလေးမြင်လိုက်ရင်ဒါအနိစ္စလက္ခဏာလေးပေါ်မသွားဘူးလားအဲ့နောက်တစ်မျိုးကရှင်တော်ဗုဒ္ဓကယံကိစီဝေရိတံတံဒုက္ခသမိတ်တိဝရာမိခြေသားတို့ဝေဒနာအလုံးကိုသင်တို့တွေဒုက္ခတို့လည်းပဲရှုနိုင်တယ်ဝေဒနာဟူသမျှကိုဘယ်လိုလဲရှုနိုင်တယ်အဲ့ဒါကြတော့တချို့ချမ်းသာတဲ့လူတို့တချို့ဒုက္ခကြိုက်တဲ့လူတို့ကြတော့သိကြိုက်မှမဟုတ်ဘူးပေါ့သို့တော်လည်းပဲဝေဒနာမှန်သမျှဒုက္ခတွေပဲလို့ဒီလိုလေးတစ်နေ့1မိနစ်2မိနစ်5မိနစ်ရှုလာရင်ရှုထားဘူးရင်ကြုံလာတဲ့လောကရဏေကိုဒုက္ခနဲ့ရှိမသွားဘူးလားဒါကဒုက္ခလက္ခဏာကိုရှုတာအဲ့တော့ဝေဒနာပေါ်လာရင်လည်းဝေဒနာကိုလက္ခဏာတင်ပြီးတော့ရှုလိုက်ပြန်ပြီဝေဒနာမရှုတတ်လို့ဝေဒနာမပေါ်လို့ရှိရင်လည်းထွက်လေဝင်လေကိုပဲဝါရောရောက်တဲ့ထိတိစိတ်ကလေးကိုယုံနံလို့ဒီလိုသိလိုက်ရင်ဒါပညာတဲ့ဝင်မလာဘူးလားအဲ့ဒီယုံနံသည်အဖေကြောင့်အမေကြောင့်တကိုးရှင်ကြောင့်တစုံတယောက်ကြောင့်လားမိမိကိုယ်တိုင်ပြုခဲ့တဲ့မသိမှုတို့ဆွဲလန်းမှုတို့ပြုလုပ်မှုတို့ကြောင့်လားဆိုရင်မသိမှုတို့ပြုလုပ်မှုတို့ဆွဲလန်းမှုတို့အဝိဇ္ဇာတဏဥပါဒံတို့ကြောင့်လို့သိမလားဟုတ်လားသိပါပါဘယ်အပညာတဖြည်းဖြည်းတက်လာတာပေါ့နောက်အဲ့ဒီကနေပြီးတော့အနေစလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာလက္ခဏာ၃ပါးတစ်ပါးပါမြင်လာထင်လာပြီဆိုရင်တော့သမ္မတနာဉာဏ်လက်မှန်သွားပြီပညာမဲ့ခင်အစလက်မှန်သွားဒီကနေမန္တလေးသွားလို့တဲ့ပုဂ္ဂိုလ်တရားဝတီတိုင်းတို့မွေပြည်နယ်တို့ကနေလာတော့မရောက်လဲမရောက်ဘူးတော့အမြန်လမ်းမကြီးရှာဖို့မလိုဘူးလားအမြန်လမ်းမကြီးတဲ့ဝင်လိုက်ရောမြန်လမ်းမကြီးပေါ်ကနေမန္တလေးစီမောင်းသွားရင်လမ်းမစရာလိုပါဦးမလားမလိုပါဗျာလမ်းမှန်မသွားဘူးလားဒီတိုင်းမှာပဲသီလမဲ့ခင်သမာဓိမဲ့ခင်တွေပညာမဲ့ခင်တွေစကစားတော့အယောင်စင်အလင်းတွေးသလိုလိုမဲ့ရသလိုလိုဖိုးရသလိုလိုစိတ်ကဟိုးထင်ထင်တတ်တာကိုအဲ့တော့ယုံနာနေသဲသဲကွယ်ကွယ်တွေ့လာတယ်ယုံနာရဲ့အပေါ်မှာအနိစ္စဒုက္ခအနတ္တလက္ခဏာ၃ပါးလဲကိုယ်တိုင်ကိုယ်ကြအပြောမဟုတ်ဘူးအလုံးနဲ့တကယ်မြင်သွားပြီဆိုရင်ဒါလမ်းမှန်မသွားဘူးလားမြန်လမ်းမကြီးပေါ်မေးတင်သွားပြီဆိုတော့သူလမ်းလွဲเสียလိုပါဦးမလားအဲ့ဒီယုံနာကိုပဲမှန်မှန်လေးအနိစ္စဒုက္ခအနတ္တရှုပြီးတော့တကယ်လို့များအယောင်တွေတွေ့လာလို့အလင်းတွေတွေ့လာလို့နှစ်သက်လို့ခန္ဓာကိုယ်ကြီးငြိမ်အေးသွားလို့အဲ့ဒီလိုနမိတ်တွေတွေ့လာရင်လည်းတချို့ကမက်မြန်ဘုံညာလို့ဒီလိုထင်တတ်ဒါလမ်းမှားလို့ဒီလိုဝိသုဒ္ဓိမက်ကဆိုပါတယ်အယောင်စင်အလင်းနမိတ်တွေတွေ့တာလမ်းမှန်လားလမ်းမှားလားယုံနာကိုတွေ့လက္ခဏာ၃ပါးရှုနိုင်မှာလမ်းမှန်အဲဒီလိုယုံနာတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာတွေ့လာမြင်လာတဲ့ယောဂီသည်တဖြည်းဖြည်းနဲ့ရှုမှတ်များလာတဲ့သရတရားလည်းကောင်းလာတယ်ဝိရိယလည်းကောင်းလာတယ်ဆိုတော့မှအဖြစ်ပြတ်တင်မြင်တာတို့အပြတ်သက်မြင်တာတို့ကြောက်လာတာညီငွေလာတာစွန့်ကျင်တာ
ဒီလိုသဘောတွေထင်လာမြင်လာတာဒီအမြန်လမ်းမကြီးရဲ့ဘေးမှာ105မိုင်ကဘယ်လိုနေရာမိုင်100ရောက်တော့ဘယ်လိုဆိုတဲ့လမ်းမှာတွေ့ရကြုံရတဲ့အဖြစ်အပျက်တွေလက္ခဏာတွေဖြစ်မသွားဘူးလားဒါလမ်းမှန်လားလမ်းမလားလမ်းမှန်ပဲအဲဒီလိုလမ်းမှန်ရင်နဲ့နောက်ဆုံးတော့ဝတ္တရဘူးဆိုပြီးတော့အဲတော့မန္တလေးမြို့မှာကြိုဆိုပါ၏ဒီဘက်ကပဲခူးတိုင်းကမလုပ်ရမယ်နှုတ်ခွန်းဆက်ပါ၏ဒါဆိုရင်တော့မန္တလေးမြို့နယ်ပယ်တဲ့ဝင်မသွားဘူးလားဝင်သွားပါပြီအဲတော့ဝတ္တရဘူးလည်းရောက်ပုထုဇဉ်အနွယ်ကဖြတ်တောက်ပြီးတော့ဘယ်ရောက်သွားအရိယအနွယ်ရောက်သွားတာဒါဗာမက်ခင်လို့ပြောမယ်ပညာမက်ခင်အယံပိကောဘေကဝေအာနာပါနသတိသမာဓိဘာဝိတောဗုလိကတောတန်တောဇေဝပဏိတောဇာအသေဇနကောဇာသူကောဇာဝိဟာရောဥပ္ပန္နောပန္တိဘာမကေအကုသရေဓမ္မေဌာနာသောအန္တရဓာပေတိဗုဒ္ဓကအာနာပါနနဲ့ပတ်သက်လို့အကျိုးအာနိသင်တွေကိုကိုယ်တော်တိုင်တိုက်ရိုက်ဟောပါတယ်ယခုဟောလိုက်တဲ့အကျိုးကတော့ကပိလပြည်နဲ့နေတဲ့မဟာဝံတနည်းအားဖြင့်ဝေသာလီနဲ့နေတဲ့မဟာဝံတော်မြိုင်တွေကဝေသာလီမြို့တော်ရဲ့အနီးမဟာဝံတော်မြိုင်ထဲမှာသုလမောကျွအထွတ်တွင်သောကျောင်းမှာသရင်30ဟောကြားတဲ့အာနာပါနရဲ့အကျိုးဖြစ်ပါတယ်ခြေသားတို့ခြေသမီးတို့စိတ်ကလေးကိုနာသီးပြမှထားပြီးတော့ဝင်လေထွက်လေကိုရှုခြင်းလို့ခေါ်သောအာနာပါနသတိသမာဓိကိုချိန်ပန်များစွာပွားများခဲ့မယ်ဆိုရင်မိမိရဲ့တဏ္ဍာမဖြစ်ပေါ်စဉ်ဖြစ်ပေါ်လက်တတ်သောအကုသိုလ်တို့ကိုခဏချက်ချင်းငြိမ်အေးလို့ကွာလို့ခွာလို့သွားနိုင်တယ်ဥပမာအားဖြင့်နွေရာသီမှာပူပြင်းသောပူပြင်းနေသောຫນွေဥရုမှာဖုံနေထားနေတဲ့မြူရင်ထားနေတဲ့အချိန်အခါမဲ့မိုးကြီးရွာဖြိုးလိုက်တဲ့ကဲ့သို့အာနာပါနမိုးကြီးကိုတနေကုန်တနေကံရွာချလိုက်တဲ့အခါအဲ့ဒီပုဂ္ဂိုလ်ရဲ့တဏ္ဍာမှာကိလေသာကာမဂုဏ်အာယုန်နဲ့ခဏချက်ချင်းငြိမ်အေးပြီးတော့သွားနိုင်ပါတယ်လို့နံပါတ်1အကျိုးကိုကောင်းစွာမသွေမိန့်ကြားတော်မူလိုက်ပါပေတည်းအာနာပါနသတိဘာဝေတဘောဝိတကုပိစေရာယဒီဒုတိယအကျိုးကတော့ရှင်မေဂိယကိုဟောကြားပါတယ်ရှင်မေဂိယကိုအကြောင်းပြုပြီးတော့မေဂိယသောတ္တံမှာဝိတက်အကျဉ်းစီအလွန်များတဲ့အတွက်ကြောင့်ဟေ့မေဂိယအာနာပါနကိုရှုလိုက်ဝိတက်ငြိမ်အေးသွားလိမ့်မယ်ဒါကြောင့်ဤအာနာပါနကိုရှုသည်ရှိသောဝိတက်အကျဉ်းတွေလည်းပဲငြိမ်အေးလို့သွားတတ်ပါတယ်လို့ဒုတိယအကျိုးတစ်မျိုးကိုကောင်းစွာမသွေမိန့်ကြားတော်မူလိုက်ပါပေတည်းအာနာပါနသတိသမာဓိဘာဝိတာဗုလိကတာသတ္တရောတတိပဋ္ဌာနေဘာဝေတိသတ္တရောတတိပဋ္ဌာနာဘာဝိတာဗုလိကတာတတ္တဝိဇင်ေဘာဝေတိတတ္တဝိဇင်္ဂဘာဝိတာဗုလိကတာဝိဇာဝိမုတ်တိပရိဘူရင်တိဒါကတတ္တိယအကျိုးဖြစ်ပါခြေသားတော်အာနာပါနထွက်လေဝင်လေကိုရှုခြင်းဆိုတဲ့ထွက်လေဝင်လေကိုအာယုံပြုပြီးတော့တတိကောင်းလာတဲ့သမာဓိကိုပွားများခဲ့မယ်ဆိုရင်တတိပဋ္ဌာန်၄ပါးကိုလည်းပွားရရောက်ပါတယ်တတိပဋ္ဌာန်၄ပါးကိုပွားရင်ဝိဇ္ဇင်9ပါးကိုလည်းပွားရရောက်တယ်ဝိဇ္ဇင်9ပါးကိုပွားမယ်ဆိုရင်ဝိဇာဝိမု ക്തി လို့ခေါ်တဲ့မ၄ပါးဖို့၄ပါးကိုပြည့်စုံစေနိုင်တဲ့ရောက်စေရစေနိုင်ပါတယ်လို့
တတိယအကျိုးတစ်မျိုးကိုဖြင့်ကောင်းစွာမသွေဟောကြားတော်မူခဲ့လေသတည်းဓမ္မသားတော်ရာဟုလာအားဗုဒ္ဓဟောကြားတဲ့ဒေသနာပေါင်းများစွာတွေကတစိတ်တည်းသာပေါ့ခြေသာရာဟုလာဤအာနာပါနကိုပွားများခဲ့မယ်ဆိုရင်လူတယောက်ရဲ့နောက်ဆုံးထွက်လေဝင်လေဒီနောက်ဆုံးဖြစ်ပေါ်လာတဲ့ထွက်လေဝင်လေလူတရားထင်ရှားပြီးတော့မှချုပ်ပြောက်သွားပါပြီတဲ့မထင်ရှားပဲနဲ့တတိမေ့ပြီးတော့တတိလက်လွတ်ပြီးတော့ချုပ်ပြောက်သွားတယ်ဆိုတာမရှိပါဘူးရဲ့လို့သာတော်ရာဟုလာကိုအကြောင်းပြုပြီးတော့လည်းပဲဗုဒ္ဓသည်လေးခုမြောက်အကျိုးကိုဖြင့်ကောင်းစွာမသွေဟောကြားတော်မူခဲ့ပါပေသတည်းသာတော်ရာဟုလာအားဟောကြားတဲ့ချက်သားရာဟုလာအာနာပါနကိုလည်းရှုလိုက်အာနာပါနကိုကြိမ်ပန်းများစွာပွားများအားထုတ်တဲ့ယောဂီသည်နေ့စဉ်ရှုနေတဲ့ယောဂီဟာမဉ္ဇဉ်ပုံညာရထားတဲ့အရိယာဆိုရင်လည်းပဲနောက်ဆုံးနိဗ္ဗာန်စံဃာနီးမှာထွက်လေဝင်လေထင်ရှားပြီးတော့မှကိုနှစ်သက်တဲ့ကိုကြိုက်တယ်လို့နိဗ္ဗာန်ကိုစံလို့ရတယ်။တာမန်ဘုရုဇဉ်ဆိုရင်လည်းပဲတတိတိမေမြောအော်ဟစ်ညည်းညူပြီးတော့မသေးရပဲနဲ့သေကံဒီလေးမှာတတိတိအားကောင်းပြီးတော့ငြိမ်ပြီးတော့ထွက်လေဝင်လေလေးနှလုံးသွင်းပြီးတော့ထင်ထင်ရှားရှားနဲ့သေရတတ်တဲ့ခြေသားရာဟုလားဒီလိုဟောကြားပါတယ်။ဒါကြောင့်ပါဠိတော်တွေမှာဗုဒ္ဓရှင်တော်ဘုရားသည်အာနာပါနနဲ့ပတ်သက်လို့အမျိုးမျိုးချီးမွမ်းပါတယ်ပြီးခဲ့တဲ့နှစ်ပေါင်း1000ကျော်လောက်ကဒီပါဠိတော်တွေကိုအထာဂရာဖွင့်ဆိုတဲ့အထာဂရာမှာကြတော့သာတော်ရာဟုလာအားဟောကြားတဲ့ဒီနေရာကိုအကျယ်ဖွင့်ပြတဲ့အကျိုး5မျိုးဆိုတာရှိပါဒါကြောင့်အထာဂရာဆရာကြီးဖွင့်ဆိုတဲ့အာနာပါနရဲ့အကျိုး5မျိုးကိုလည်းပဲအလုံးအချင်းချုပ်လိုက်ဆိုလိုက်ရအောင်တထိုင်ထဲမှာယဟန္တာမစွာဖြစ်နိုင်သည်ဒေဂာနီမူထိုအတုမယူဖြစ်နိုင်သည်ထိုမချွတ်ချောနတ်ဖြစ်သောအကျော်ဖြစ်နိုင်သည်သာသနာပါပစ္စေကမုံချဖြစ်နိုင်သည်နောက်ဘယမှာသောလင်းစွာသစ္စာသိနိုင်သည်အာနာပါနာယုံငါဝမုံချရနိုင်သည်ယခုပြောတဲ့အကျိုး5မျိုးကထခဏကဖော်ပြတာမြတ်ဗုဒ္ဓကိုယ်တော်တိုင်မိန့်ကြားတာကတော့စောစောက4မျိုးရှိပါတယ်ဒါကြောင့်ပြိဿပေါင်းတော်ကောင်းတို့မိမိမှာဘုရားတိုင်းအခြေခံပြီးတော့အားထုတ်တာလည်းဖြစ်တယ်ဘုရားရှင်ကိုယ်တော်မြတ်များပြုရမယ့်ကိစ္စဘယ်နှမျိုးပါလဲအဲ့ဒီ5မျိုးပြုစေမဟုတ်တဲ့အချိန်လေးတွေလူနာမြမသတ္တဝါတွေတရားနာရင်းနဲ့သာဓုခေါ်တဲ့အချိန်ကြံတဲ့အချိန်တိုင်းမှာဘုရားရှင်တို့ဟာဘာနဲ့နေထိုင်တော်မူကြတယ်အာနာပါနဖလသမာပတ်ဖြင့်နေတာဆိုတော့တော်ကောင်းတို့လည်းပဲတနေ့5မိနစ်ပဲတန်းတိုင်း10မိနစ်ပဲတန်းတိုင်းဗုဒ္ဓနေတော်မူတဲ့မြတ်ဗုဒ္ဓနေတော်မူတဲ့တရားလေးနဲ့နေမယ်ဆိုရင်ကိုယ့်အတွက်အကျိုးမရှိပေဘူးလားရှိပါတယ်ဗျာကိုယ့်အတွက်အကျိုးရှိသလိုပဲကိုယ်တည်းဟူသောအကြောင်းကြောင့်သ
ီလမဲ့ခင်ကလည်းလုံးနဲ့သမာဓိမဲ့ခင်ကလည်းအကောင်းတဲ့အတွက်ကြောင့်သူတော်ဘာဒုက္ခပေးတယ်ဆိုတာရှိရလားမရှိပါဗျာမိမိနေထိုင်သလိုသူတော်ဘာကိုမိမိနဲ့ပတ်သက်တဲ့ပုဂ္ဂိုလ်တွေကိုဟောနိုင်ပြောနိုင်တယ်ဆွဲနိုင်တယ်စည်းရုံးနိုင်တယ်ဆိုရင်တယောက်ကို10ယောက်လောက်သီလသမာဓိပညာရအောင်စည်းရုံးနိုင်ရင်လူ100ဆိုရင်သီလသမာဓိပညာရှိတဲ့လူ900လောက်ရှိသွားရင်ဒီ900လောက်900ကြောင့်ဘေးဆိုတာအန္တရာယ်ဆိုတာရှိပါမလားရှိပါဘူးဗျာတဏှာငံလုံးစည်းရုံးနိုင်တဲ့လူပေါ်လာရင်တော့တဏှာငံလုံးဘာဖြစ်သွားလဲငြိမ်းချမ်းသွားတဲ့အခါပြစ်မှုဆိုတာကြားပါဦးမလားကြားပါဘူးပြစ်မှုဆိုတဲ့သတင်းဆိုတာရှိပါဦးမလားရှိပါဘူးဒါကြောင့်တရားတော်ရဲ့ခေါင်းစဉ်ကိုဘယ်လိုပေးထားလဲမြတ်ဗုဒ္ဓဤနေထိုင်ဤတရားတော်ပြောကြည့်ပါမြတ်ဗုဒ္ဓဤနေထိုင်ဤတရားတော်အရာကောက်လိုက်တော့ဘာတရားပါလဲအာနာပါနတရားခဲတာဆိုရင်သူတော်ကောင်းများမြတ်ဗုဒ္ဓရဲ့တရားတော်သည်ကဘာကြီးကိုပူလောင်စေမှာလားငြိမ်းအေးစေမှာလားငြိမ်းအေးစေပါပါလူနာမြတ်မှာတတ္တဝါတွေကိုပူလောင်စေမှာလားငြိမ်းအေးစေမှာလားငြိမ်းအေးစေပါပါငြိမ်းအေးစေမှာမြတ်ဗုဒ္ဓရဲ့နေထိုင်ဤတရားကိုနာကြတဲ့ပုဂ္ဂိုလ်တွေလက်တွေ့ကျင့်ကြတဲ့ပုဂ္ဂိုလ်တွေရောကြားနာကြတဲ့ပုဂ္ဂိုလ်တွေရောငြိမ်းအေးစေတာလားပူလောင်စေတာလားငြိမ်းအေးစေတာပါကဲဒါဆိုရင်သူတော်ကောင်းတို့ယခုအခါနာရတဲ့တတ္တမသဝနာကုသိုလ်ရသွားပါပြီယခုအခါသီလမဲ့ခင်ကလည်းပြီးသွားပြီသမာဓိမဲ့ခင်ပညာမဲ့ခင်ကို9မိနစ်လောက်လက်တွေ့အားထုတ်ပါမယ်သမာဓိမဲ့ခင်ကိုအားထုတ်တော့မယ်ဆိုတော့သီလကိုမိမိတို့ရဲ့နေအိမ်မှာသီလကိုပထမဆင်ခြင်ရမယ်ယခုတော့သူဘုသီလခံယူထားတဲ့ပုဂ္ဂိုလ်တွေဆိုတော့သီလထူးပြီးတော့အာယုံပြုเสียစောင့်တည်เสียလိုရလားအဲ့တော့သီလကစောစောကစောင့်တည်ပြီးတော့သီလမဲ့ခင်ဖြစ်နေပါပြီဒုတိယဘာမဲ့ခင်ပါလဲအဲ့တော့သမာဓိမဲ့ခင်ထူထောင်ပါမယ်သမာဓိမဲ့ခင်ထူထောင်တဲ့အခါကြိုတင်ပြုလို့ရမယ့်ကိစ္စကိုပုဗ္ဗကိစ္စလို့ခေါ်ပါတယ်ဘာကိစ္စပါလဲပုဗ္ဗကိစ္စပါသူတော်ကောင်းများဓမ္မမမကအဖွဲ့ကကြော်ညာလိုက်တော့ဒုတွေသုတဗုဒ္ဓတရားပွဲသွားအောင်ပါလို့အာယုံပြုကြံစီလိုက်တော့ကိုယ်ရင်ကနေထွက်တော့မယ်ဆိုတော့ကြိုတင်ပြုရမယ့်ကိစ္စလေးတွေမှားစရာလေးတွေဝိဇ္ဇာလေးတွေတော့မဆောင်ရွက်ရဘူးလားဆောင်ရွက်ရပါတယ်ဗျာအဲ့ဒါဘာကိစ္စလို့ပြောမယ်ပုဗ္ဗကိစ္စတရားထုတ်တဲ့ပုဂ္ဂိုလ်များမှလည်းပဲတရားတော်ရဲ့ပိုင်ရှင်ဗုဒ္ဓကိုသက်ဝင်ကြည်ညိုဖို့အတွက်နမောတတ္တနဲ့သုံးခါဆိုပေးရပါတယ်နောက်ဒုတိယကဒီခန္ဓာကိုယ်ကြီးတွေ့တာမှုငဲ့ညာမှုမရှိရလေအောင်9မိနစ်ဆိုလဲ9မိနစ်ဖရာကိုလှူထားရမယ်9မိနစ်မလုပ်ထားရမယ်အဲဒီလိုလှူထားလိုက်တော့တရားအထုတ်နေတော့ဖုံးလေးလာတယ်လက်ကဖုံးလေးကန်ကျင်တဲ့စိတ်နားဖုံးတန်လေးနားထောင်ကျင်တဲ့စိတ်ရှိပါမလားဘာကြောင့်ပါလဲဒီလက်နဲ့ဒီနားကအခိုက်အတန့်ဘဒုလက်ဘဒုနာဖြစ်နေတယ်ဘုရားလက်ဘုရားနာအခုရှေ့မှာပန်းနေလူမထားဘူးလားလူထားပါဗျာလောလောဆယ်ဒီပန်းတွေကဗုဒ္ဓကိုလူထားတော့ဘဒုရဲ့ပန်းတွေဖြစ်ဗုဒ္ဓရဲ့ပန်းတွေကိုအယံကရောဝေယဝိဇ္ဇမမြူပဲနဲ့ဆွဲရန်ကောက်ယူသွားရင်အစဉ်ပြေပါမလားပြေပါဗျာဟုတ်ပလဝင်းဆိုတဲ့အမင်းကလေးယန္တာမာလေးရဲ့အလောင်းလျာရှေးခေတ်တုန်းကပါရမီဖြည့်စဉ်မှာပိစိကဗုဒ္ဓအကြာပန်းလေးတွေလှူလိုက်ပြီးတော့ကဲဒီပိစိကဗုဒ္ဓကရုံးကြီးပဲကြာပန်းပန်မာလည်းမဟုတ်သုံးတဲ့မှာမဟုတ်ဘူးဆိုပြီးတော့မပန်ကြပဲမပြောမပြူပဲနဲ့ပြေးပြီးတော့သရိပ်ပေါ်ကနေဗာပြန်လုပ်တယ်ပြန်ယူခဲ့တယ်အဲ့လိုအပရစေတနာတွေချုပ်တဲ့ခဲ့တဲ့အတွက်ကြောင့်တန်တရားတကွေ့မှာအခက်အခဲလေးတော့ကြုံမသွားဘူးလားကြုံသွားပါတယ်ဒါကြောင့်တော်ကောင်းတို့အဝိဇ္ဇာလေးပေးပြီးတော့မှပြန်တောင်းတာတို့သေသေးသေးဘူးလေးကျွေးပြီးမှဟဲ့ပေးဟဲ့ဆိုပြီးပြန်တောင်းရင်ဘာစေတနာချုပ်သွားတယ်အပရစေတနာနောက်စေတနာချုပ်သွားတာပေါ့နော်ဒါကြောင့်အဲ့ဒီလိုမျိုးမဖြစ်ရလေအောင်အခု9မိနစ်တရားအထုတ်မယ်ဆိုရင်ကိုယ်ခန္ဓာကိုယ်ဘယ်လူထားမယ်
ဘုရားလူသားတော့ဒီခန္ဓာကိုယ်ကြီးက9မိနစ်ဘယ်သူပိုင်းနေတယ်ဖုံးမြည်တယ်ဆိုပြီးတော့လက်ကဖုံးသွားကန်လိုက်တော့ဘုရားကြိုက်ပါမလားကြိုက်ပါဗျာဘာကြောင့်ပါလဲဘုရားကဘုရားလက်ဘုရားလူထားတဲ့မြေစည်းဆိုတော့ဘုရားမကြိုက်တဲ့အလုပ်ဖြစ်နေတာကိုဘုရားတိုင်ရင်ဖုံးလေးမြည်တယ်ဆိုပြီးကောက်ပြီးတော့နားထောင်လိုက်တော့ဒီနားဘယ်သူနားဖြစ်နေတာတော့ဘုရားရဲ့နားဖြစ်နေတာဒါကြောင့်ပထမနမောတတ3ကနဲ့ဘုရားကိုရှိခိုးမယ်ဒုတိယကဒီခန္ဓာ5ပါးယုတ်နာ2ပါးကိုဘုသူလူထားမယ်ဘုရားလူထားတဲ့အတွက်ကြောင့်ညောင်းလဲမပြင်းနဲ့မောလဲမနာနဲ့ရားလဲမကုတ်နဲ့နောက်တတိယကတတ္တဝါတွေမေတ္တာပို့ထားရမယ်တတိယဘာလို့ရမလဲအဲ့တော့မေတ္တာပို့ထားလိုက်တော့ကိုကမေတ္တာသမားဆိုတော့အဲ့တော့ကိုဆောင်တန်းတို့ဓမ္မဝဆောင်တန်းတို့ရက်ွယ်ဆောင်တန်းတို့မျိုးဆောင်တန်းနိုင်ငံတော်ဆောင်တန်းသာသနာတော်ဆောင်တန်းတွေကဒီလူဟာတော်တာပဲတို့မေတ္တာပို့ထားတာတို့လည်းပဲတတ်နိုင်သမျှကြည့်ရှုစောင့်ရှောက်အောင်ပါလို့တုံ့ပြန်သောမေတ္တာအကျိုးတရားတွေမဖြစ်နိုင်ဘူးလားအဲဒါကြောင့်အာနာပါနမရှိမီပုဗ္ဗကိစ္စ3မျိုးပြုဖို့အတွက်နမောတတ3ကဆိုကြရအောင်ရသော်ဘုရားဘုရားတပည့်တော်ဤခန္ဓာ5ပါးယုံနာ2ပါးကိုယခုတရားအားထုတ်စေအခိုက်၌ရသော်ဘုရားအားနိဗ္ဗာန်ကိုရည်မှန်း၍လူရမ္မာဤဘုရားဘုရားတဘုံ၌ပြင်းလဲကြကုန်သောနန္ဒသတ္တဝါတို့သည်ကိုယ်စိတ်နှပြကျမ်းမာကြပါစေကိုယ်စိတ်နှပြချမ်းသာကြပါစေဤကောင်းမှုဤကုသိုလ်တို့ဤဘုဘာကကိုနန္ဒသတ္တဝါတို့အားမြတ်ပေဝေပါ၏မြတ်ယူတော်မူကြပါသူတော်ကောင်းသူများလောင်းတို့ဤဘောသာတော်မေတ္တာဒေဝေသောကုသိုလ်အဖို့ကိုလည်းအကျဉ်ုပ်ကဝမ်းမြောက်ဝမ်းသာခံယူပါ၏သာဓုသာဓုသာဓုကြိုတင်ပြုရမယ့်ပုဗ္ဗကိစ္စလည်းပြီးသွားပါပြီယခုအခါဗုဒ္ဓဤနေထိုင်နည်းမြတ်ဗုဒ္ဓဤနေထိုင်နည်းဟာအာနာပါနဖြစ်ပါတယ်တလသားအရွယ်မှာပထမဇန်ရအောင်နေထိုင်ရှုမှတ်တော်မူနိုင်သလိုဒုက္ခရစရိယာကျင့်ပြီးလို့ဘုရားဖြစ်ခံဒီမှာလည်းပဲအာနာပါနသရုဒ္ဓဇန်သမာဓိရတော်မူသလိုဘုရားဖြစ်ပြီးတော်မူတဲ့အခါမှာလည်းပဲဒီအာနာပါနသရုဒ္ဓဇန်သမာဓိနဲ့အမြဲတမ်းနေထိုင်တော်မူတဲ့မြတ်ဗုဒ္ဓဤနေထိုင်နည်းတရားတော်ကိုလက်တွေ့ငါအားထုတ်ရပြီလို့ဝမ်းသာကျေနပ်စွာဖြင့်မျက်စိကိုပိတ်ပါပါးစပ်ကိုပိတ်ပါဝင်လေလေးကစပြီးတော့ရှုပါမယ်လွှာသွားဥပမာကိုလှမ်းကြည့်ပါလွှာတိုင်းသောပုဂ္ဂိုလ်သည်လွှာသွားနဲ့သစ်တုံးနဲ့ထိကာမြမတ္တလေးကိုပဲတတိပြုအာယုံပြုနေသလိုမိမိရဲ့နာသီပြအထက်နှကမ်းပြလေးမှာဝင်သွားတဲ့လေအပြင်ကဝင်လာတဲ့အခါ
နာသီပြားလေးထိသွားပါတယ်ထွက်သွားတဲ့လေအတွင်းထဲကနေအပြင်ထုတ်လိုက်တော့နာသီပြားလေးထိသွားထိကမြမတ္တလေးကိုပဲတတိပြုတတိထားပြီးတော့အာလုံးကြိုးစားပွားများရှုကြရအောင်အခုရှုနေတာဟာဘုရားတိုင်းခြေခံပြီးတော့ရှုတဲ့အာနာပါနဖြစ်ပါတယ်ငါဟာဘုရားတိုင်းအခြေခံပြီးတော့ရှုလေရှိတဲ့မြတ်ဗုဒ္ဓတို့နေထိုင်ရာအာနာပါနသမာဓိနဲ့တူတဲ့အာနာပါနကိုတို့ရှုနေရတယ်ငါရှုနေရတယ်လို့ကိုယ်ဝမ်းသာပြီးတော့ကျေနပ်ပြီးတော့ကြိုးစားရှုပေးပါဟိုကြမ်းဒီကြမ်းမကြမ်းပါစေနဲ့ဟိုပြေးဒီပြေးမပြေးပါစေနဲ့လွာသွားနဲ့တစ်တုံးနဲ့ကြည်ကမြမတ္တလေးကိုပဲအာယုံစိုက်တတိထားပြီးတော့နာသီပြားလေးဝင်လေးထိသွားတယ်ထွက်လေးထိသွားတယ်ထိကမြမတ္တတအာယုံနဲ့ကိုပဲဂရုစိုက်ပြီးတော့ရှုနေရင်စိတ်ငြိမ်လာပါတယ်သမာဓိလို့ခေါ်ပါတယ်တဖြည်းဖြည်းနဲ့ကြာသွားတော့ထွက်လေဝင်လေဟာယုတ်တရားထွက်တဲ့ဝင်တဲ့တို့သိတာဟာနံတရားယုတ်နံပဲရှိတာနှာခေါင်းရဲ့လို့မရှိတော့ဘူးငါရဲ့သူရဲ့မိမယောက်ျားရဲ့လို့မရှိတော့ယုတ်နံပဲရှိတော့တာလို့ဒီလိုသိလာရင်တော့ပညာမဲ့ခင်ပဲအကျုံးဝင်သွားပါတယ်သာသနာတော်နဲ့တွေ့တော့ဗုဒ္ဓရဲ့အဆုံးအမဗုဒ္ဓမြတ်ဗုဒ္ဓနေထိုင်ရာဖြစ်တဲ့အာနာပါနသမာဓိနဲ့တူတဲ့သမာဓိလေးကိုနည်းနည်းလေးညီးယုံမဲ့မြည်ရအခြေခံမဲ့ရကြိုးစားပွားများအားထုတ်နိုင်ပါစေအားလုံးအချိန်စီပါပြီယနေ့တော်တဲ့လကိုနေ့မှာဇဝိသီရိဓမ္မဗိမာန်တော်မှာသာသနာမမကအသင်းကကြီးမှုပြီးတော့ကျင်းပတဲ့သူတော်စင်များကြွားလာကြတဲ့သူတော်ကောင်းများတို့အားမြတ်ဗုဒ္ဓ၏နေထိုင်ဤတရားတော်ဆိုတဲ့ခေါင်းစဉ်ဖြင့်
ဘုရားတိုင်းခြေခံအထုတ်တာလည်းဖြစ်မြတ်ဗုဒ္ဓနေထိုင်တော်မူတဲ့မိဝဲသတင်းသုံးတော်မူလေရှိတဲ့တရားနဲ့တူသောအာနာပါနတရားလက်တွေ့နာကြရကြိုးစားအထုတ်ခဲ့ကြပါပြီယနေ့ယခုနဲ့ဒီဓမ္မသဘင်နဲ့စံလင်းပြီးတော့ဝေယဝိဇမြည်ရတဲ့ကုသိုလ်အတန်နဲ့ဆော်ခြင်းပန်းနဲ့ပူဇော်ခြင်းမတ္တိလူရန်ခြင်းသီလသမာဓိပညာမဲ့ခင်တို့ကိုမိမိတဏ္ဍာမှာဖြစ်အောင်လက်တွေ့ကြိုးစားခြင်းဆိုတဲ့ကုသိုလ်ကောင်းမှုအစုစုတွေပြုလုပ်စီပူအားထုတ်ခဲ့ပါပြီဒါနကြောင့်ချမ်းသာကြွယ်ဝမြတ်တပန်းလာလို့သီလကြောင့်အသက်တွေရှိကျမ်းမာရေးကောင်းမွင်ပြည့်မှုတွေကင်းစင်ပြီးတော့တမာတိကြောင့်စိတ်တွေတည်ငြိမ်အေးချမ်းပြီးတော့ဝိပဿနာပညာကြောင့်မဲ့ဉဏ်ဘုံဉဏ်နိဗ္ဗာန်ကိုယ်စီရနိုင်ကြပါစေနိဗ္ဗာန်မရမီဇီဝရေးတွေလည်းတိုးတက်လို့ကျမ်းမာရေးတွေလည်းကောင်းမွင်လို့မိသားစုတွေပျော်ရွှင်လို့နိုင်ငံတော်ကြီးသာယာအေးချမ်းပြီးတော့ဘာသာသာသနာတွေထွန်းကားပြီးတော့နိဗ္ဗာန်ကိုယ်စီစံနိုင်ကြပါစေကုန်သတည်း